ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဘိနာတော်ဆင်မြတ်တည်းအတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကြာသပတေးနေ့တိုင်းမှာကျွန်တော်တို့သင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းမှုရာကိုကျွန်တော်တို့တဖန်ပြန်လဲအစပြုဖို့ဖြစ်ပါတယ်။ဒီကနေ့ညမှာတော့ကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး7အပိုင်းငယ်7ကနေ14အတွင်းကိုကျွန်တော်အခြေပြုပြီးတော့မှအစေခံကျွန်းနှစ်အရွက်နှစ်ပြည့်စုံတော်လဲအသီးမရှိသောသင်္ဘောတဖန်ပင်ဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့အတူတကွလေ့လာဖို့ဖြစ်ပါတယ်။ခေါင်းစဉ်ကိုကျွန်တော်ဒုတိယအချိန်မြောက်ပြန်ပြောပေးချင်ပါတယ်။အစေခံကျွန်းနှစ်အရွက်နှစ်ပြည့်စုံတော်လဲအသီးမရှိသောသင်္ဘောတဖန်ပင်ရှေးဥစွာအခြေပြုမဲ့နှုတ်ကပတ်တော်ကိုအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး7အပိုင်းငယ်7မှ14တိုင်အောင်ဖြစ်ပါတယ်။နက်ပြန်နေ၌ဘေသနိရွာမှပြန်ကြစဉ်တွင်စာမွတ်တော်မူ၏။အရွက်နှင့်ပြည့်စုံသောသင်္ဘောတဖန်ပင်ကိုအဝေးကမြင်လျှင်သင်္ဘောတဖန်သည်ဆွတ်သောအချိန်ကာလမရောက်သေးသောကြောင့်ထိုပင်၌အသီးကိုတွေးကောင်းတွေးလိမ့်မည်ဟုကြွသွား၍ရောက်သောအခါအရွက်ကိုသာတွေးသည်ရှိသောယခုမှစ၍အစင်မပြတ်သင်၏အသီးကိုအဘယ်သူမျှမစားရနှင့်ဟုမိန့်တော်မူ၏တပည့်တော်တို့သည်လည်းကြားကြ၏တပည့်တော်တို့သည်လည်းကြားကြ၏ဖတ်တော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းချီးပေးလာတဲ့သူရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရတစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာတာနုလုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးတော့မှကိုရော့ဘုရားပို့ဆောင်လာသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့ညမှာလည်းနှုတ်ကပတ်တော်လေ့လာခြင်းအဖြစ်သားတို့သည်ခြေတော်ရင်းမှာတိုးဝင်ချီးကပ်လည်းရှိပါတယ်နှုတ်ကပတ်တော်အဖြစ်စကားပြောပါအဖသုံးသင်ပါဒီဆောက်ဆရာနဲ့ကောင်းချီးမင်္ဂလာဖြစ်စေပါအနောက်ရှက်စီတာဖြစ်စေတဲ့ယာမသမျှကိုယေရှုဖခင်၏မြတ်သောနာမ၌စီတာလည်းဖယ်ရှားပါတယ်လက်တော်မှာအချိန်တိုင်းကိုဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမကြောင့်ဝန်ခံလက်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်အစေခံကျွန်နေအရွက်နှင့်ပြည့်စုံတော်လဲအသီးမရှိသောသင်္ဘောတဖန်ပင်ဒီကနေ့လေ့လာမယ့်ခေါင်းစဉ်ဟာ2021မှာကျွန်တော်တို့တပတ်မှာ2ကြိမ်လေ့လာခဲ့တဲ့ရှင်မာကုခရစ်ဝင်ကျမ်းလေ့လာခြင်းအမှုရာထဲက90ခုမြောက်ခေါင်းစဉ်တစ်ခုဖြစ်ပါတယ်ပြီးခဲ့တဲ့တင်လာနေ့တုန်းကကျွန်တော်နှုတ်ကပတ်တော်လေ့လာတဲ့အခါမှာကျွန်တော်တို့ဘာတွေလေ့လာခဲ့လဲဆိုရင်အရှင်ယေရှုဟာအဘယ်သူမျှမစီးဘူးတဲ့မြဲကလေးကိုစီးပြီးတော့မှနော်ယေရုရှလင်မြို့ကိုဝင်ခဲ့တဲ့အကြောင်းကိုကျွန်တော်တို့အကျေတဝင့်ကျွန်တော်လေ့လာခဲ့ဖြစ်ပါတယ်ဒီအဖြစ်အပျက်ဟာတန်လွင်ခက်တနင်္ဂနွေနေ့လို့ခေါ်တဲ့ဒီစုံပလွန်ခက်တနင်္ဂနွေနေ့လို့ခေါ်တဲ့ဟလာဖမ်ဆန်ဒေးမှာဖြစ်ပျက်သွားတဲ့အဖြစ်အပျက်တစ်ခုဖြစ်ပါတယ်နော်ကျွန်တော်တို့ဒီခရစ်တော်ဟာမြဲကလေးကိုစီးပြီးတော့မှယေရုရှလင်မြို့ထဲဝင်တယ်မာကု7တစ်ကနေ7ဒါကတနင်္ဂနွေနေ့မှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်ဖြစ်ပါတယ်အဲ့ဒီနေ့မှာတမန်ကျမ်းစာဘာဖော်ပြလဲဆိုရင်မာကု7မှာနော်မိုးချုပ်သောကြောင့်တဲ့တစ်ကြိမ်နှစ်ပါးသောသူတို့နှစ်တကွဘေသနိရွာသို့ထွက်ကြွတော်မူ၏အဲ့ညမှာအရှင်ရှုဟာယေရုရှလင်မြို့ကနေပြန်လဲထွက်ခွာပြီးတော့မှဘေသနိရွာမှာညအိတ်ရနာတာဖြစ်ပါတယ်မာကု7အပိုင်ငယ်7စလာတဲ့အခါမှာနက်ပြန်နေ၌ဘေသနိရွာမှပြန်ကြစဉ်တွင်ဆိုပြီးတော့မှကျမ်းစာကအစပြုထားတာဖြစ်ပါတယ်ဆိုတော့အဲ့ဒါကနက်ပြန်နေ၌ဆိုတဲ့စကားလုံးအရာကျွန်တော်ဗာသိလို့ရတယ်ဆိုရင်တနင်္လာနေ့ဖြစ်သွားပြီတနင်္ဂနွေနေ့တုန်းကမြဲကလေးစီးပြီးယေရုရှလင်မြို့ထဲကိုဝင်ခဲ့တဲ့အရှင်ယေရှုဟာတနင်္လာနေ့မှာလဲယေရုရှလင်မြို့ကိုဒုတိယအချိန်မြောက်ထပ်မံဝင်ရောက်လာတာဖြစ်ပါတယ်အဲ့တနင်္လာနေ့မှာအဖြစ်အပျက်နှစ်ခုဖြစ်ခဲ့ပါတယ်ပထမအဖြစ်အပျက်ကတော့မာကု7ကနေ14မှာကျွန်တော်ဒီနေ့အကျယ်တဝင်းကျွန်တော်လေ့လာမယ်သင်္ဘောတဖန်ပင်ကိုချိန်ဆတဲ့အဖြစ်အပျက်ဖြစ်ခဲ့တာဖြစ်ပါတယ်ဒုတိယအဖြစ်အပျက်ကတော့အရှင်ရှုဗိမာန်တော်ထဲကိုဝင်ပြီးတော့မှဗိမာန်တော်ကိုတန့်ရှင်းစေတဲ့အမှုရာဖြစ်ခဲ့တာဖြစ်ပါတယ်အဲ့ဒါကတော့မာကုကျွန်တော်တို့7เนาะ15ကနေ19ပေါ့
တင်မောတဖန်းပင်ကိုကျင်စေတာကမာကု17စနစ်ကနေ14ဗိမာန်တော်ကိုတန့်ရှင်းစီတာကတော့မာကု17 15ကနေ19မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်ကြည့်တဲ့အခါမှာခရစ်တော်ဟာဗေသနိရွာကနေပြန်ပြီးတော့မှယေရုရှလင်မြို့ကိုလာတဲ့လမ်းခီးမှာကျမ်းစာကဘာပြောဆိုရင်အရှင်ယေရှုစာမွတ်တော်မူတယ်လို့ပြောပါတယ်အရှင်ယေရှုစာမွတ်တယ်အရှင်ယေရှုစာမွတ်မှုဖြစ်နေတဲ့အချိန်မှာပဲအပိုက်ငယ်73ရက်အဲ့ဒီသူတို့ခီးစဉ်ပြုတ်နေတဲ့ပတ်ဝန်းကျင်မှာဘာရှိလဲဆိုရင်အရွက်နဲ့ပြည့်စုံတဲ့သင်္မောတဖန်းပင်ကိုအဝေးကမြင်တယ်လို့ကျမ်းစာကပြောပါတယ်ဒါကြောင့်ကျွန်တော်မြင်ပါတယ်သင်္မောတဖန်းပင်တွေစိုက်ထားတဲ့စိုက်ခင်းဘေးနားမှာရှိတဲ့လမ်းမှာအရှင်ရှုတို့ခီးစဉ်ပြုတ်ပါလိမ့်မယ်အဲ့ချိန်မှာစာမွတ်နေတဲ့အရှင်ရှုကိုဆွဲဆောင်မှုအားကောင်းကောင်းနဲ့ဆွဲဆောင်နေတဲ့အရွက်တွေဝေဝေဇာဇာနဲ့သင်္မောတဖန်းပင်တပင်ကျွန်တော်တွေ့ရတာပဲဖြစ်ပါတယ်အဲ့မှာကျွန်တော်ဘာဖော်ပြချင်လဲဆိုရင်ကျွန်တော်တမန်ကျမ်းစာကိုကျွန်တော်တို့လေ့လာတဲ့အခါမှာအထူးသဖြင့်ဓမ္မဟောင်းကျမ်းမှာပေါ့ဣသရေလလူမျိုးတွေကိုဘုရားသခင်ကဒီသစ်ပင်တွေနဲ့အမြဲတမ်းပုံဆောင်ခိုင်းနိုင်တတ်တာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟောရှေနာဂတိကျမ်းခန်းကြီး9အပိုင်ငယ်10ကိုကျွန်တော်ဖတ်ပြချင်ပါတယ်ဟောရှေနာဂတိကျမ်းအခန်းကြီး9အပိုင်ငယ်10အဲ့မှာဣသရေလလူမျိုးကိုအပင်နဲ့ခိုင်းနိုင်ထားတဲ့အမှုရာပဲဖြစ်ပါတယ်ဟောရှေနာဂတိကျမ်းခန်းကြီး9အပိုင်ငယ်10ကျမ်းစာဘယ်လိုပြောလဲဆိုရင်တော၌စပစ်သီးကဲ့သို့ဣသေလအမျိုးကိုငါတွေ့၏တီးဆသောသင်္မောတဖန်းပင်၌အဦးမှဲ့သောသင်္မောတဖန်းသီးကဲ့သို့တင်တို့ဘိုးဘေးများကိုငါမြင်၏လို့ပြောပါတယ်ဣသေလလူမျိုးဘာနဲ့နှိုင်းထားလဲစပစ်သီးကဲ့သို့နောက်ဘာနဲ့ဆက်နှိုင်းထားလဲတီးဆသင်္မောတဖန်းပင်အဦးမှဲ့သောသင်္မောတဖန်းသီးကဲ့သို့နဲ့ခိုင်းနှိုင်းထားတာပဲဖြစ်ပါတယ်နောက်80ခုမြောက်သောစာလံအပိုင်ငယ်80ခုမြောက်သောစာလံအပိုင်ငယ်8မှာလဲဣသရေလလူမျိုးကိုစပစ်ပင်နဲ့ခိုင်းနှိုင်းထားတဲ့အရာလေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကိုရော်ဒီတဲ့စပစ်ပင်ကိုအဲဂုတ်တုပီကဆောင်ခဲ့၍တပါးအမျိုးသားတို့ကိုနှင်ထုတ်ပြီးမှစိုက်ပျိုးတော်မူ၏လို့ပြောပါတယ်ကျွန်ခံနေရတဲ့အဲဂုတ်တို့တိုင်းပြည်ကနေဣသရေလလူမျိုးဘုရားရှင်ကမောရှေအပြည့်ကဲနှုတ်တယ်ခါနန်ပြည်မှာနေရာချတယ်အဲ့ဒီဣသရေလလူမျိုးဘုရားကဘာနဲ့နှိုင်းရှင်ထားလဲစပစ်ပင်ဒါကြောင့်ကျွန်တော်ဖော်ပြချင်တာတမန်ကျမ်းစာထဲမှာဣသရေလလူမျိုးကိုစပစ်ပင်နဲ့နှိုင်းရှင်တဲ့အချိန်ကြီးကျွန်တော်တွေ့ရတယ်နော်ဟောရှေအနာဂတိကျမ်းခန်းကြီး9ပိုင်ငယ်10မှာဆိုရင်တော့သင်္မောတဖန်းပင်နဲ့နှိုင်းရှင်ထားတာတွေကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီစပစ်ပင်ပဲဖြစ်ဖြစ်သင်္မောတဖန်းပင်ပဲဖြစ်ဖြစ်ဣသရေလလူမျိုးတွေကဘာအတွက်အဓိကစိုက်ပျိုးလဲဆိုရင်အသီးစားဖို့အတွက်ဖြစ်တယ်ဒီအပင်တွေကထင်းအတွက်စိုက်တာမဟုတ်ဘူးမိသွေးဖုတ်ဖို့စိုက်တာမဟုတ်ဘူးထင်းရဖို့စိုက်တာမဟုတ်ဘူးနော်အရွက်စားဖို့လည်းအဓိကစိုက်တာမဟုတ်ဘူးဘာအတွက်အဓိကစိုက်လဲဆိုရင်အသီးစားဖို့နော်သင်္ဘောတဖန်းပင်ပဲဖြစ်ဖြစ်စပစ်နွယ်ပင်ပဲဖြစ်ဖြစ်အဓိကတော့ဒီအပင်တွေကထွက်တဲ့အသီးကိုဣသရေလလူမျိုးတွေကကိုယ်တိုင်စားသုံးမယ်ရောင်းချပြီးတော့မှရလာတဲ့ငွေကြေးတွေနဲ့တခြားသောလိုအပ်တဲ့အရာတွေကိုဝယ်ယူခြင်းအဖြစ်သူတို့ဘဝအသက်ယက်တိရှင်သန်ဖို့အတွက်သူတို့စိုက်ပျိုးတာပဲဖြစ်ပါတယ်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး4အပိုင်ငယ်25ရှောလမုန်ဣသရေလလူမျိုးကိုအုပ်စိုးနေတဲ့ကာလမှာနိုင်ငံရဲ့စီပင်ဝပြောမှုကိုသမ္မာကျမ်းစာကဘာနဲ့ခိုင်းနှိုင်းပြီးဖော်ပြလဲဆိုရင်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး4အပိုင်ငယ်25မှာကျမ်းစာကဘယ်လိုပြောလဲဆိုရင်လက်ထက်တော်ကာလပတ်လုံးယူဒအမျိုးနှင့်ဣသေလအမျိုးသားတို့သည်ဒန်မြို့မှစ၍ဗရရှေဘမြို့တိုင်အောင်အသီးမိမိစပစ်ပင်မိမိသင်္မောတဖန်းပင်အောက်မှာငြိမ်ဝစ်စွာနေရကြ၏မိမိစပစ်ပင်မိမိသင်္မောတဖန်းပင်အောက်မှာငြိမ်ဝစ်စွာနေရကြ၏လို့ပြောပါတယ်ဒန်မြို့ကနေဗရရှေဘမြို့တိုင်အောင်ဆိုတာကဒန်မြို့ဆိုတာဣသရေလနိုင်ငံရဲ့မြောက်ပိုင်းဆုံးမြို့တစ်မြို့ဖြစ်တယ်မြောက်ပိုင်းနယ်စပ်မြို့ဣသရေလနိုင်ငံရဲ့မြောက်ပိုင်းနယ်နိမိတ်အဆုံးမှာရှိတဲ့မြို့ဗရရှေဘကျတော့ဣသရေလနိုင်ငံရဲ့တောင်ပိုင်းဇုံမြို့တောင်ပိုင်းနယ်နိမိတ်အဆုံးမှာရှိတဲ့မြို့ဒန်မြို့ကနေဗရရှေဘမြို့တိုင်အောင်ဆိုတာကမြန်မာပြည်လိုပြောမယ်ဆိုရင်
ကော့တောင်းမှသည်ပူတာအိုအထိဆိုတဲ့သဘောတရားပဲဖြစ်တယ်ဆိုလိုချင်တာကမိတ်ဆွေတမန်ကျမ်းစာကိုဖတ်လို့ဒံမြို့မှာဗရေရှေဘမြို့တိုင်အောင်ဆိုတဲ့စကားလုံးကိုတွေ့တိုင်းမှာဘလို့အနက်ဖွင့်တင်တယ်လဲဆိုရင်ဣသရေလတနိုင်ငံလုံးလို့အဓိပ္ပာယ်ဖွင့်ဆိုဖို့ကောင်းတာပဲဖြစ်ပါတယ်အခုလဲရှောလမုန်အုပ်ဆိုးတဲ့ကာလမှာဘာဖြစ်နေလဲအစ္စရေးတနိုင်ငံလုံးမှာရှိတဲ့ဣသရေလလူမျိုးတွေဟာတဲ့မိမိတို့ရဲ့စပစ်ပင်တွေသဖန်းသင်္ဘောသဖန်းပင်တွေအောက်မှာထိုင်ကြတယ်အဓိပ္ပာယ်ရပါလေနော်သူတို့ဥယျာဉ်ခြံလုပ်ငန်းတွေအောင်မြင်တဲ့အတွက်စပစ်ပင်ကစပစ်သီးတွေထွက်တဲ့အတွက်သင်္ဘောသဖန်းပင်ကသင်္ဘောသဖန်းသီးတွေထွက်တဲ့အတွက်ကြောင့်သူတို့အေးရအေးချောင်းနော်ဖူဖူလုံးလုံးနော်ကြွယ်ကြွယ်ဝဝတာယာဝပြောစွာသူတို့နေထိုင်ရတယ်ဆိုတော့အမှုရာကိုရင်းညွှန်းဖော်ပြနေတာဖြစ်ပါတယ်။ Now Habakkuk နဂတိကျမ်းခန်းကြီး3အပိုင်းငယ်7ကျွန်တော်အဲ့ကျမ်းစာလေးကိုဖတ်ပြချင်ပါတယ်။ Prophet Habakkuk ကသူ့ရဲ့အနာဂတိကျမ်းမှာပြောလဲ။သမောတဖန်းပင်မပွင့်ရစပစ်ပင်မတီးရတန်လွင်ပင်ဤကျေးဇူးကိုမျှော်လင့်၍မခံရလဲတို့သည်အသီးအနှံကိုမပေးရတိုးချ၌တိုးကုန်၍တင်းကုန်း၌နွားမရှိရအပိုင်းငယ်18သို့တော်လဲထာဝရဘုရား၌ငါငဝမ်းမြောက်၍ငါကိုကယ်တင်တော်မူသောဘုရားသခင်ကိုအမိပြုလက်ရှင်လန်းရမည်ဟဘကုတ်နဂတိကျမ်းရဲ့နောက်ခံအရာဆိုရင်ဣသရေလနိုင်ငံကိုခါလဒဲလူမျိုးတွေကလာပြီးတိုက်ခိုက်ကျူးကျော်သိမ်းပိုက်တဲ့အတွက်ကြောင့်အစ္စရေးလူမျိုးတွေရဲ့မွေးမြူရေးလုပ်ငန်းတွေစိုက်ပျိုးရေးလုပ်ငန်းတွေကုန်းကောက်စရာမရှိအောင်ပြတ်သုံးသွားပြီဖြစ်ပါတယ်။အဲ့ပြတ်သုံးမှုကိုညင်ညွှန်းတဲ့အခါမှာဘာတွေ့ရလဲ။သင်္ဘောတဖန်းပင်မပွင့်ရစပစ်ပင်မတီးရဆိုလိုချင်တာကအပင်ရှိမှအသီးရှိမှာ။ခါလဒဲလူမျိုးတွေကဘလောက်တောင်ရုပ်မာလဲဆိုရင်ကျွန်တော်မြင်ပါတယ်သင်္ဘောတဖန်းပင်တွေလည်းအကုန်လုံးခုတ်သွားတယ်စပစ်ပင်တွေလည်းအကုန်လုံးဖျက်ဆီးသွားတယ်။ဒါဣသရေလလူမျိုးတွေအတွက်တော့နောက်လာမယ့်အနာဂတ်ကာလမှာဒီအသီးတွေကိုမျှော်လင့်စရာမရှိတော့ဘူးလို့ကျမ်းစာကဖော်ပြတာဖြစ်ပါတယ်။ကျွန်တော်ဒီနေ့ဖော်ပြချင်တဲ့အရာကစပစ်ပင်ပဲဖြစ်ဖြစ်သင်္ဘောတဖန်းပင်ပဲဖြစ်ဖြစ်အဓိကစိုက်ပျိုးရတဲ့ရည်ရွယ်ချက်ဟာအသီးစားဖို့ဆိုတာကျွန်တော်ဖော်ပြချင်ပါတယ်ဒီအပင်တွေကအသီးသီးမှပဲဒီအပင်တွေတည်ရှိရခြင်းဟာအဓိပ္ပာယ်ရှိတယ်ဒီအပင်တွေအသီးသီးမှပဲသူတို့ကိုထွန်ရက်စိုက်ပျိုးတဲ့ဥယျာဉ်ပိုင်ရှင်တွေမျောစာထဲတဲ့ဥယျာဉ်ပိုင်ရှင်တွေအပင်မန်းခံပြီးရေလောင်းတဲ့ဥယျာဉ်ပိုင်ရှင်တွေဟာအဓိပ္ပာယ်ရှိတဲ့ဘဝအသက်တာကိုပိုင်ဆိုင်ရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အခုဘာတွေ့ရလဲခရစ်တော်စာမွတ်နေတယ်စာမွတ်တဲ့အခါမှာစားစရာဘာများရှိမလဲလို့လမ်းဘေးဝဲရာကိုအရှင်ရှုကြည့်ပါလိမ့်မယ်အရွက်တွေဝေစာနေတဲ့သင်္ဘောတဖန်းပင်တပင်ကိုအရှင်ရှုတွေ့ပါတယ်ဒါကြောင့်သင်္ဘောတဖန်းပင်တွေကအများကြီးရှိပါလိမ့်မယ်ပတ်ဝန်းကျင်မှာအဲ့ထဲမှာတပင်ကထူးထူးခြားခြားယေရှုဖခင်ကိုဆွဲဆောင်တယ်ဘာနဲ့ဆွဲဆောင်လဲသူ့ရဲ့အရွက်နော်ကျမ်းစာမှာတော့ဘယ်လိုသုံးထားလဲဆိုရင်အရွက်နဲ့ပြည့်စုံတယ်လို့တမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်အဲ့သင်္ဘောတဖန်းပင်သည်အရွက်နဲ့ပြည့်စုံတယ်အဲ့ဒါလေးကိုကျွန်တော်ဖြစ်စုပြီးတော့ပြောချင်တာလေးတစ်ခုရှိတယ်သင်္ဘောတဖန်းပင်ဆိုတဲ့အမျိုးဟာဘလို့သဘောတဘာဝရှိလဲဆိုရင်အရွက်မပွင့်ခင်အရွက်မထွက်ခင်ပေါ့အရွက်တွေတဖားဖားနဲ့မဝေစားခင်မှာအရင်အသီးကိုတီးတာဖြစ်ပါတယ်တနည်းအားဖြင့်ပြောရင်အရွက်မပွင့်ခင်အရွက်မဖွင့်ခင်အရွက်မပွင့်မီအရွက်မဖွင့်မီကပင်အသီးသီးတာဖြစ်တယ်ဆိုလို့ရှိရင်သင်္ဘောတဖန်းပင်တပင်မှာအရွက်တွေဝေဝေစားစားရှိနေပြီဆိုရင်အသီးရှိဖို့ရန်အာမခံချက်ကောင်းကောင်းရှိနေတဲ့အနေအထားဖြစ်ပါတယ်ဘာလို့လဲဆိုရင်သူကဒီမှာပြောထားတယ်လေသင်္ဘောတဖန်းတီစွတ်သောအချိန်ကာလမရောက်သေးသောကြောင့်အရွက်ကတော့ဝေဝေစားစားရှိနေပြီဆိုတော့အသီးရှိဖို့သေချာပြီဒါပေမဲ့အသီးစွတ်တဲ့အချိန်မရောက်သေးတဲ့အတွက်ကြောင့်ဒီအပင်ပေါ်မှာသေချာပေါက်ဘယ်သူမှမခူးရသေးတဲ့အသီးရှိကိုရှိရမယ်အနေအထားဖြစ်တယ်ဒါကြောင့်အဲ့သင်္ဘောတဖန်းပင်ဟာအရွက်နဲ့ပြည့်စုံတယ်နောက်တစ်ချက်ကအသီးစွတ်ချိန်ရောက်မရောက်သေးတော့လဲအသီးရှိကိုရှိရမယ်အချိန်ဖြစ်ပါတယ်ဒါကြောင့်အရှင်ရှုလဲညှော်လင့်ချက်အပြည့်နဲ့သင်္ဘောတဖန်းပင်စီချိကပ်သွားတဲ့အခါမှာကျမ်းစာပါတွေ့ရလဲဆိုရင်အရွက်ကိုသာတွေးတော်မူသည်ရှိတော်မှန်းချက်နဲ့နန်းထွက်မကိုက်ညှော်လင့်တယ်လို့မဖြစ်လာဘူးဒီမှာလည်းတချို့ကပြောလိမ့်မယ်ခရစ်တော်ဖရားပဲမသိဘူးလားသိပါတယ်
သူဖျားစာသီးနဲ့ဒါသိပါတယ်ဒီအပင်ကအရွက်ပဲရှိတယ်အသီးမရှိဘူးဒါပေမဲ့တပည့်တော်တွေအရှိမှာသူတုံသင်ခြင်းနဲ့တမာတရားရှိတဲ့အတွက်ကြောင့်အရှင်ရှုသည်ရေရွယ်ချက်ရှိနဲ့ကိုဒီအပင်စီတိုးဝင်ချိကပ်ပြီးသူသွားကြည့်တယ်စာမွတ်နေတဲ့အချိန်ထင်တယ်လို့မဖြစ်လာဘူးအသီးရှိကိုရှိရမယ်အချိန်ကာလဘာလို့လဲအရွက်တွေဝေးစားနေတယ်ဘာလို့အသီးသီးပြီးမှအရွက်ထွက်တာဒီမောတဖန်ပင်ကဒါကြောင့်အရွက်ရှိတယ်ဆိုအသီးရှိကိုရှိရမယ်နော်အသီးခူးတဲ့အချိန်မရောက်သေးတဲ့အတွက်ကြောင့်အသီးရှိကိုရှိရမယ်ဒါပေမဲ့မရှိလာဘူးနော်ဆိုတော့ဒီသင်္ဘောတဖန်ပင်ကဘာကိုမိမောင်းထိုးပြနေလဲဆိုရင်အရှင်ယေရှုအမှုတော်ဆောင်နေတဲ့အချိန်ကာလမှာရှိနေတဲ့ဣသရေလနိုင်ငံရဲ့ဝိညာဉ်ရေးရာအခြေအနေဝိညာဉ်ရေးရာအဆင့်အတန်းကိုမိမောင်းထိုးပြနေတာဖြစ်ပါတယ်ဒုတိယအချိန်မြောက်ပြန်ပြောပြချင်ပါတယ်ခရစ်တော်စာမွတ်တဲ့အချိန်မှာခရစ်တော်အသီးရှိမယ်ဆိုတဲ့မျှော်လင့်ချက်နဲ့တိုးဝင်ချိကပ်သွားတဲ့သင်္ဘောတဖန်ပင်အရွက်သာရှိပြီးအသီးမရှိသလိုပဲအရှင်ရှုမှုတော်ဆောင်တဲ့အချိန်ကာလမှာရှိတဲ့အစ္စရေးလူမျိုးတွေရဲ့ဘာသာရေးစနစ်ဘာသာရေးပုံစံသူတို့ရဲ့ဝိညာဉ်ရေးအခြေအနေဟာသင်္ဘောတဖန်ပင်ကဲ့သို့ဖြစ်တယ်အရွက်နဲ့တော့ပြည့်စုံတယ်အသီးမရှိတဲ့ပုံစံဖြစ်ပါတယ်ကျွန်တော်ပြောချင်တာအပေါ်ယံဘာသာရေးတက်နော်အခွန်မဲ့နော်ဘယ်လိုတွေ့ရဆိုရင်ဘာသာရေးဓလေ့ထုံတမ်းများနဲ့ပြည့်စုံတဲ့အစ္စရေးလူမျိုးကဒါပေမဲ့အနှစ်သာရနဲ့ reality လို့ခေါ်တဲ့အစစ်အမှန်ဖြစ်ခြင်းကဗလာနာတိဖြစ်တယ်ကျွန်တော်ပြန်ပြောမယ်ခရစ်တော်အမှုတော်ဆောင်နေတဲ့ကာလမှာအစ္စရေးနိုင်ငံဟာဒီသင်္ဘောတဖန်ပင်လိုပဲအရွက်တွေတော့ဝေးစားစားဗိမာန်တော်ကြီးရှိတယ်ဗိမာန်တော်ကြီးမှာရစ်ပူဇော်နေတာတွေရှိတယ်ရစ်ပရောဟိတ်တွေရှိတယ်ရစ်ကောင်တွေရှိတယ်ဗိမာန်တော်ကြီးမှာလူတွေကလည်းကြက်ပြန်မကြစီကားနေတယ်ဒါပေမဲ့ဗိမာန်တော်ဒီကျွန်တော်နောက်လာမဲ့တစ်ချိန်မှာလည်းဒီဗိမာန်တော်အကြောင်းအသေးစိတ်ပြောမှာပါခရစ်တော်မှုတော်ဆောင်ကာစယောဟန်ခရစ်ဝင်ကျမ်းခန်းကြီး2လောက်မှာဗိမာန်တော်ပထမအချိန်ဝင်တဲ့အခါမှာမတွေ့ရလဲဗိမာန်တော်ဟာပွဲတဲနော်ဒီမာကု7မှာခရစ်တော်ကကားတိုင်းတက်ခန်းဒီမှာဗိမာန်တော်ကိုဝင်တဲ့အချိန်မှာဗိမာန်တော်ကဓမြတွင်ဆိုလို့ချင်တာအဆောက်အဦကြီးကတော့ဟီးနေတာပဲနော်တကယ့်ကိုခန်းနာထဲဝါတဲ့အဆောက်အဦကြီးကအဆောက်အဦထဲမှာဘာသာရေးရအငွေအသက်ဖြစ်တဲ့ဟာလာဘာခေါ်မလဲဘာသာရေးဝတ်စုံဝတ်ထားတဲ့လေဝိတွေရစ်ပရောဟိတ်တွေနော်ဘာသာရေးအစီအစဉ်တွေရှိတယ်ဒါပေမဲ့ဗိမာန်တော်ထဲမှာပွဲတဲလုပ်နေကြတယ်ဓမြတွင်ကဲသို့နော်အချင်းချင်းစီးပွားရေးကိစ္စတွေနဲ့ခိုက်ရန်ပြုနေကြတယ်နော်လူရက်နေကြတယ်ကြီးနိုင်ငံကြီးအမှုတွေရှိနေတယ်ဆိုလို့ချင်းတာဣသေလလူမျိုးရဲ့ဝิญဉ်ပိုင်းဆိုင်ရာဟာလည်းဟိတ်ဟန်တာရှိပြီးအနှစ်သာရပျောက်နေတဲ့အနေအထားဖြစ်ပါတယ်ဓမ္မရာဇဝင်ပထမဆောင်ခန်းကြီး15ပိုက်ငယ်22မှာတမန်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်ကျွန်တော်အဲ့ဒါလေးဖတ်ပြချင်ပါတယ်ဣသရေလမျိုးတွေဖြစ်နေတဲ့အဖြစ်က115-22ကဖော်ပြတဲ့အရာနဲ့ကိုက်ညီနေတာဖြစ်ပါတယ်ရှင်မွေလကလည်းတဲ့ထာဝရဘုရား၏အမိန့်တော်ကိုနားထောင်ခြင်း၌အာရတော်မူတကယ်သို့မိရှုရာရစ်အစရှိသောရစ်မျိုးကိုပူဇော်ခြင်း၌အာရတော်မူသလောဆက်ပြောတယ်အလိုတော်ကိုလိုက်ခြင်းသည်ရစ်မျိုးထက်သာ၍ကောင်း၏နားထောင်ခြင်းသည်သိုးထီးစီဥထက်သာ၍ကောင်း၏ယေရုရှလင်ဗိမာန်တော်မှာဘာတွေရှိလဲမိရှုရာရစ်တွေပူဇော်နေတယ်ဒါပေမဲ့ပူဇော်နေတဲ့သူတွေကဖခင်အမိန့်တော်ကိုနားမထောင်ရစ်မျိုးတို့ကိုပူဇော်တယ်ဒါပေမဲ့ဖခင်အလိုတော်ကိုမလိုက်ဘူးဗျနော်သိုးထီးစီဥတွေကိုပူဇော်တယ်ဖခင်စကားတယောက်မှနားမထောင်အဲဒါကျွန်တော်ပြောဆိုရင်ဣသရေလမျိုးတွေရဲ့ဘာသာရေးအခြေအနေကအခွန်တက်ကြည့်လိုက်ရင်တော့ဗိမာန်တော်ကြီးကအကြီးကြီးနော်ဗိမာန်တော်ကြီးကအကြီးကြီးလူတွေကလည်းကြက်ပြန်မကြစီကားတယ်ဒါပေမဲ့ဗိမာန်တော်အထဲမှာဝင်ကြည့်လိုက်ရင်တော့ဓမြတွင်ပွဲတဲဓမြတွင်ယေဘရဟိမအစအကြီးဆုံးမအစအငယ်ဆုံးအထိမတရားသောစီးပွားကိုတတ်မဲ့ပြီးတော့မှဖြစ်ချင်တိုင်းဖြစ်ပြက်ချင်တိုင်းပြက်နေတဲ့အနေအထားဖြစ်တယ်သူတို့ရဲ့ဝိညာဉ်ရေးရာကနောက်ဟောရှေနာဂတိကျမ်းခန်းကြီး6ပိုင်းငယ်6ကျွန်တော်ဖတ်ပြချင်ပါတယ်ဟောရှေနာဂတိကျမ်းအခန်းကြီး6ပိုင်းငယ်6ကျွန်တော်တို့အသင်းတော်တွေမှာအမြဲတမ်းကျွန်တော်ကြားနေကြကျမ်းပိုက်တစ်ပိုက်ဖြစ်ပါတယ်အဲ့မှာကျမ်းစာကပြောလဲရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းဂရုဏာအကျင့်ကို၎င်းမိရှုရာရစ်ပူဇော်ခြင်းထက်ဘုရားသခင်နှင့်ကျွမ်းဝင်ခြင်းကို၎င်းငါနှစ်သက်၏လို့ဘုရားရှင်ကပြောပါတယ်
ဆိုတော့ဣသေလလူမျိုးတွေကဘာဖြစ်နေလဲဆိုရင်ရစ်ပူဇော်ခြင်းအကျင့်တော့ရှိတယ်ဒါပေမဲ့တနာချင်းဂိယူနာစိတ်ပျောက်ဆုံးနေတယ်ခေါင်းပါနေတယ်မိရှုရာရစ်တွေတော့ပူဇော်နေတယ်ဖယားသခင်နဲ့အကျွမ်းတဝင်ရှိတဲ့အကျွမ်းဝင်ပြီးမိတ္တာရဖွဲ့တဲ့အသက်တာပျောက်ဆုံးနေတယ်ကြောင့်ဆိုအရွက်တော့ဝေဆာဆာဣသေလလူတွေမှာအသီးမဲ့နေတယ်ကဲကျမ်းစာတစ်ချက်ဖတ်ပြမယ်နောက်တစ်ချက်ကမဿဲ23 14တစ်ချက်23တစ်ချက်ကျွန်တော်ဖတ်ပြချင်တယ်မဿဲရှမဿဲခရစ်ဝင်ကျမ်းအခန်းကြီး23အပိုင်ငယ်14ပြီးအပိုင်ငယ်23 14မှာဘယ်လိုပြောလဲလှုပ်ဝက်သောကျမ်းပြုဆရာဖာရိရှဲတို့တဲ့သင်တို့သည်အာမင်္ဂလာရှိကြ၏အကြောင်းမူကားမုတ်ဆိုးမအိမ်ကိုလူယူသိမ်းထား၍အပြစ်မပေါ်စေခြင်းကရှေစွာသောပထနာစကားကိုရွတ်တက်ကြ၏ထို့ကြောင့်တာ၍ကြီးသောဒဏ်ကိုခံရလက်တံသူတို့ကမုတ်ဆိုးမအိမ်ကိုဘာလုပ်လဲလူယူသိမ်းထားတယ်လူယူသိမ်းစားတယ်ဒါပေမဲ့သူတို့အပြစ်ကိုဖုံးဖို့အတွက်ဖာရိရှဲတွေကဘာလုပ်လဲဆိုရင်ရှေစွာသောပထနာစကားနဲ့လူတွေအရှိမသူတို့အပြစ်မရှိတဲ့ပုံစံသူတို့လောက်ဘာသာရေးကိုင်းဆိုင်တာသူတို့ပဲရှိတယ်သူတို့လောက်ဆူတောင်းနိုင်တာသူတို့ပဲရှိတယ်နော်ကြည့်လိုက်ရင်တော့ဟာဒီဖာရိရှဲကြီးအရန်ချီညူစရာကောင်းတာပဲစောစောတုန်းကပဲမုတ်ဆိုးမအိမ်ကိုလူထားတယ်ပြောချင်တာဖာရိရှဲမှာအသီးမရှိဘူးသူများကိုတနာတတ်တဲ့စိတ်မရှိဘူးဒါကြတော့ကျမ်းစာထဲမှာမုတ်ဆိုးမတို့မိဘမဲတို့နော်ဧည့်သည်အာကန်နုတို့စင်ရဲသားတို့ဆိုတာဂယုဏမေတ္တာပြရမယ်လူဒန်းစားဖျားတံမိုးထားတဲ့လူဒန်းစားဖျားအမတန်မှဂယုဆိုင်တဲ့လူဒန်းစားဒီလူဒန်းစားတွေကိုဖာရိရှဲတွေကလှစ်လူရှုပြီးတော့မှအနိုင်ကျင့်ပြီးတော့မှနိုင်စားပြီးတော့မှဘာလုပ်နေလဲလူအမြင်မှာတော့ဘာသာရေးဝတ်စုံကြီးတွေအဝတ်ဖဖားကြီးတွေဝတ်ပြီးတော့မှလူတွေကြားကောင်းတဲ့ဆုတောင်းတန်တွေကိုပြုတ်ပြီးတော့မှသူတို့အပြစ်တွေကိုဖုံးကွယ်ဖို့ကြိုးစားနေတယ်ကျွန်တော်ပြောချင်တာဖာရိရှဲတွေကအရွက်တဖားဖားနဲ့ဟာလားတင်မောသဖန်းပင်လိုပဲဒါပေမဲ့ဖာရိရှဲတွေမှာသူများကိုယေရှုပြုတတ်တာတွေတနာကျင်နာတာတွေမေတ္တာစိတ်တွေဒါတွေလုံးဝမရှိဘူးဆိုတော့ကျွန်တော်ဖော်ပြပေးခြင်းတယ်နောက်အပိုင်ငယ်23ကျမ်းစာကပြောလဲလှုပ်ဝက်သောကျမ်းပြုဆရာဖာရိရှဲတို့တဲ့သင်တို့သည်အမင်္ဂလာရှိတယ်တဲ့အကြောင်းမူကားနော်ပင်စိမ့်နောက်ပြီးမှစမွတ်ဇီယာအသီးရွက်တို့ကို10ဖို့တပုတ်လှူကြသည်တွင်တရားသဖြင့်စီရင်ခြင်းသူတစ်ပါးကိုတနာခြင်းသစ္စာစောက်ခြင်းဒီဟုသောပညတ်တရားတွင်၄သောအရာတို့ကိုကလှပ်၍ထားကြ၏အရင်ဆိုသောအရာတို့ကိုမလှုပ်မထားမလှပ်မထားနောက်ဆိုသောအရာတို့ကိုချင့်ရပြီတွေ့ရနော်ဆေဘုတ်တပုတ်ပေးတာဘလောက်တောင်မှတိကျလဲတိရွက်ကလေးတွေကအစ10ရွက်ရှိရင်1ရွက်ပေးတယ်ဖျားတရားနဲ့ပတ်သက်ရင်အရန်ကိုစီးစနစ်ကြတဲ့ပုံစံမျိုးအရန်ကိုဘယ်လိုခေါ်မလဲအာယုံဆုစိုက်တဲ့ပုံစံမျိုးဒါပေမဲ့ဖာရိရှဲတွေမှာဖျားနှစ်သက်တဲ့နော်တရားသဖြင့်စီရင်တတ်တဲ့အလေးအထားတွေနော်သူတစ်ပါးကိုတနာတတ်တဲ့အလေးအထားတွေသစ္စာစောင့်သိတဲ့အလေးအထားတွေပျောက်ဆုံးနေတာဖြစ်ပါတယ်ဆိုလို့ချင်တာတရားသဖြင့်စီရင်တယ်နော်နောက်ပြီးတော့သစ္စာစောင့်တယ်သူတစ်ပါးကိုတနာတယ်ဆိုတဲ့အသီးတွေပျောက်ဆုံးနေပြီးတော့ဘာသာရေးမှာကိုင်းဆိုင်ပါတယ်ဆိုတဲ့ဆေဖို့တပုတ်ကိုသိရွက်ကလေးကအစအရွက်ကလေးတွေကအစစစ်စစ်နစ်ကြကြသစ္စာရှိရှိပေးပါတယ်ဆိုတဲ့ဟာလာသူတို့ရဲ့အပေါ်ယံအရွက်ဖားဖားကြီးများကိုသာဖာရိရှဲတွေကပြသနေတာဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့ဝိညာဉ်ရာအတွက်လည်းကျွန်တော်ဒီကနေသင်ခန်းစာပေးချင်ပါတယ်ကျွန်တော်တို့ယုံကြည်သူများအနေနဲ့လည်းဒီသင်္ဘောသဖန်းပင်ကနေဝိညာဉ်ပိုင်းဆိုင်ရာမှာဗာသင်ခန်းစာကျွန်တော်တို့ယူလို့ရလဲဆိုရင်ကျွန်တော်ယုံကြည်သူများကအပြင်ပန်းခန္ဓာမှုနဲ့အတွင်းပိုင်းခံခန့်မှုဘယ်အရာကိုကျွန်တော်တို့ဦးစားပေးနေလဲကျွန်တော်ပြန်ပြောမယ်ယုံကြည်သူများအနေနဲ့လည်းအပြင်ပန်းခန္ဓာမှုနဲ့အတွင်းပိုင်းခိုင်ခန့်မှုခန္ဓာမှုနဲ့ခိုင်ခန့်မှုရှင်လာရင်ကျွန်တော်ဘယ်အရာကိုဦးစားပေးနေလဲတကယ်တော့ဘုရားသခင်ကအတွင်းလူကိုခိုင်ခန့်အောင်တည်ဆောက်တာဘုရားရှင်ကနှစ်သက်တာဖြစ်တယ်အပြင်လူထက်ကျွန်တော်ကိုးကွယ်တဲ့ဘုရားဟာနှလုံးသားကိုကြည့်တဲ့ဘုရားဖြစ်တယ်ဘာတွေလုပ်တယ်လဲဆိုတာထက်လုပ်နေသောအရာတွေကိုဘာရည်ရွယ်ချက်နဲ့ဘယ်လိုစိတ်သဘောမျိုးနဲ့လုပ်တယ်လဲဆိုတာကိုဘုရားကစိတ်ဝင်စားတဲ့ပုဂ္ဂိုလ်တော်များဖြစ်ပါတယ်ဒါဣသရေလလူမျိုးတွေကဘာသာရေးတော့အရန်လုပ်တယ်ဒါပေမဲ့သူတို့ဘာသာရေးကိစ္စတွေကိုလုပ်နေတဲ့သူတို့ရဲ့အတွင်းစိတ်ဟာအမတန်မှ
နိတ်ကြနေတယ်အမတန်မှစုပ်ပြတ်နေတယ်အမတန်မှအောက်တန်းကြတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်အရွက်သားရှိပြီးအသီးမရှိတဲ့သင်္ဘောသဖန်းပင်ဟာအရှင်ယေရှုအမှုတော်ဆောင်နေတဲ့ကာလယေရုရှလင်မြို့မှာရှိနေတဲ့ဗိမာန်တော်မှာဝတ်ပြုကိုးကွယ်နေတဲ့အမှုတော်ဆောင်နေတဲ့ယေဘရဟိတ်တွေလီဝိတွေနဲ့ဣသေလလူမျိုးတွေရဲ့ဝိညာဉ်ရေးရာအခြေအနေအဆင့်တန်းကိုမိမောင်းထိုးပြတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြသလို21ရာစုမှာရှိတဲ့ကျွန်တော်တို့အတွက်လဲကျွန်တော်တို့ကသင်္ဘောသဖန်းပင်လို့အသင်းတော်မှာအရွက်ပဲရှိတာလားကျွန်တော်တို့အသင်းတော်မှာခရစ်တော်စားခြင်းနဲ့ခရစ်တော်မွတ်မွတ်တိတ်တိတ်နဲ့ရှာဖွေနေတဲ့အသီးရှိသလားဒီနေ့ကျွန်တော်တို့စဉ်းစားဖို့ဖြစ်ပါတယ်အရွက်သာရှိပြီးအသီးမရှိတဲ့ယုံကြည်သူတဦးချင်းစီရဲ့အသက်တာအရွက်သာရှိပြီးအသီးမရှိတဲ့အသင်းတော်တစ်ပါးချင်းစီရဲ့အသက်တာကိုယေရှုဘုရားနှစ်သက်အားရခြင်းမရှိဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်တမန်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာဓမ္မဟောင်းမှာအရွက်ရှိပြီးအသီးမရှိတဲ့ပုဂ္ဂိုလ်နှစ်ယောက်ရှိတယ်ပထမတစ်ယောက်ကတော့ရှမ်းဆုံအရွက်ရှိတယ်နော်ရှမ်းဆုံမှာအရွက်ကဘယ်လိုလဲပြီးခဲ့တဲ့တနင်္ဂနွေနေ့ပေါ့နော်ဟုတ်တပတ်ကျော်တနင်္ဂနွေနေ့ကလည်းကျွန်တော်ပြောခဲ့ပါတယ်ရှမ်းဆုံအသက်တာမှာပျောက်ဆုံးသွားတဲ့အရာတွေထဲမှာနော်ရှမ်းဆုံကဘယ်လိုအရွက်တွေသူ့အသက်တာမှာဝေဝေစာစာရှိလဲဆိုရင်ကျွန်တော်ဖတ်ပြချင်တယ်တရားသူကြီးမဆာခန်းကြီး14အပိုင်ငယ်6မှာတရားသူကြီး14:6အဲ့မှာဘာတွေ့ရလဲဆိုရင်ထာဝရဘုရား၏ဝိညာဉ်တော်သည်သူ့အပေါ်မှာတက်ရောက်သဖြင့်သူသည်စိတ်တငယ်ကိုဆွဲဖြတ်တဲ့ကဲ့သို့ထိုခြင်းသေးကိုဆွဲဖြတ်၏ဒါအပြင်ပန်းရကြည့်အရန်အားရစရာကောင်းတယ်နော်အစွမ်းတတ္တိအပြည့်နဲ့သူလုပ်တဲ့ဟာသူ့ရဲ့ performance ပေါ့နော်သူ့ရဲ့စွမ်းဆောင်မှုသူ့ရဲ့ပြတ်သားတဲ့ပုံရိပ်တကယ်ကိုအထင်ကြီးလေးစားစရာကောင်းတယ်နောက်တရားသူကြီးမဆာခန်းကြီး15:4မှာ15:4မှာဘာတွေ့ရလဲဆိုရင်သွား၍မြေခွေး300တို့ကိုဖမ်းပြီးမှမြေခွေးအမိတစ်ခုနှင့်တစ်ခုကိုပေါင်းလဲအမိနှစ်ခုကြား၌မီးရှုကိုစီး၍မီးရှုတို့ကိုမိညစ်သဖြင့်ဖိလိတိလူတို့စဘာလေထဲသို့လွှတ်လိုက်၍စဘာပင်ကို၎င်းကောက်လိုင်းတို့ကို၎င်းစပြည့်ဥယျင်တန်လွင်ဥယျင်တို့၎င်းမီးလောင်လေ၏ဒီမှာလည်းစဉ်းစားနော်မြေခွေး300ကိုဖမ်းဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးဒီမှာလည်းကျွန်တော်မြင်ပါတယ်ရှန်ဆုံရဲ့လင်မြန်မှုသူကအားလဲရှိတယ်မြန်လဲမြန်တယ်သူရဲ့စွမ်းဆောင်နိုင်မှုဘာလို့လဲမြေခွေး300ကိုဖမ်းတကောင်နဲ့တကောင်အမိချင်းချီပြီးတော့မှအမိမှာသူဘာလို့လဲမီးဒုတ်ထည့်ပြီးတော့မှမီးရှုကိုထည့်ပြီးတော့မှမီးညှိပြီးတော့မှဖိလိတိလူတွေရဲ့လယ်ထဲမှာလွတ်တဲ့အခါမှာဖိလိတိလူတွေရဲ့လယ်ယာဥယျာဉ်တွေပျက်စီးတယ်ဆိုတာကျမ်းစာမှာတွေ့ရတယ်ကျွန်တော်ပြောချင်တာဒါရှန်ဆုံရက်ပါလေအပြင်ပန်းမှာမြင်ရတဲ့အရွက်တဖားဖားရှိနေတဲ့အသက်တာလို့ပြောလို့ရတယ်ရှင်သေးကိုစိတ်တငယ်ကဲသို့ဆွဲဖြတ်နိုင်တယ်မြေခွေးအကောင်300ကိုဖမ်းပြီးတော့မှတကောင်အမိတကောင်ခြီပြီးတော့မှကျွန်တော်ထင်ပါတယ်အတွဲ150ဖြစ်မှာပါအကောင်300ဆိုတော့နှစ်ကောင်စီခြီပြီးတော့မှသူလက်ကွက်ထဲမှာလှုပ်ပြီးတော့မှဒီဖိလိတိလူတွေရဲ့စိုက်ပျိုးရေးလုပ်ငန်းတွေကိုဖျက်ဆီးတယ်နောက်အပိုင်ငယ်14မှာလေခိအရက်တို့ရောက်သောအခါဖိလိတိလူတို့သည်ကြွေးကြော်ကြ၏ထာဝရဘုရားဝိညာဉ်တော်သည်သူ့ပေါ်မှာရောက်သဖြင့်သူ့လက်၌ခြီသောကျိုးတို့သည်မိထိသောပတ်စံကဲ့သို့ဖြစ်၍ပိုက်ဆံကဲ့သို့ဖြစ်၍အချီနှောင်လွတ်လေ၏ဖိလိတိလူတွေရဲ့ဖိအားပေးမှုကြောင့်ယူဒလူမျိုးတွေကရှန်ဆုံကိုဖမ်းတယ်ရှန်ဆုံကပြောထားတယ်ငါအဖမ်းခံမယ်မင်းတို့လက်နဲ့တော့နာကျင်ထိခိုက်အောင်မလုပ်ရဘူးနှစ်ဦးနှစ်ဖက်ညှိနှိုင်းပြီးတော့ရှန်ဆုံကိုသူတို့ဖမ်းပြီးဖိလိတိလူတွေလက်ထဲအပ်တယ်ဖိလိတိလူတွေလက်ထဲရောက်တဲ့အချိန်မှာရှန်ဆုံဘာလုပ်လဲဝိညာဉ်တော်တက်ရောက်မှုနဲ့အတူသူ့ကိုခြိထားတဲ့ကျိုးတွေကိုဘာလို့လဲဆိုရင်မိထိတော်ပတ်စံကဲ့သို့ပိုက်ဆံကဲ့သို့ဘာလို့ချက်ချင်းဖြတ်တယ်ဒါလွယ်တဲ့ကိစ္စတော့မဟုတ်ဘူးနော်အမတမခိုင်မာတောင့်တင်းတဲ့ကျိုးတွေနဲ့ခြိထားတဲ့သူဖြတ်လို့ရတယ်ကျွန်တော်ပြောချင်တာအပြင်ပန်းမှာအားရစရာကောင်းတဲ့အနေအထားဖြစ်ပါတယ်ပြီးရင်15မှာဘာလို့လဲသူဒီမြဲမေးရိုးလက်လက်ကိုတွေ့၍ကန်ယူပြီးလေလူတစ်ထောင်ကိုတတ်လေ၏မြဲမေးရိုးတေကာစဟလာရက်အနေငယ်ပဲကြာသေးတဲ့မဆွေးသေးတဲ့မြဲမေးရိုးလက်လက်နဲ့ဘာလို့လဲလူတစ်ထောင်ကိုရိုက်တက်ပြစ်လိုက်တယ်ဘလောက်အထင်ကြီးစရာကောင်းတဲ့အားရစရာကောင်းတဲ့အသက်တာလေဒီနေ့စဉ်းစားမယ်ကဲနောက်ထပ်တရားသူမဆာခန်းကြီး16အပိုင်ငယ်
သုံးမှာဆိုလဲပါတွေ့ရလေရှမ်းစုံသည်တကောင်တိုင်အောင်အိပ်ပြီးမှတကောင်အချိန်၌ထား၍မြို့တကားရွက်တို့ကိုတကားတိုင်ကန့်လန့်ကျင်တဲ့တကွယူ၍ပခုံးပေါ်မှာတင်လှဲ့ထမ်းသွား၍ဟေပြုံမြို့ရှိတောင်ပေါ်မှာပစ်ထားလေ၏ရှမ်းစုံကဂါဇာမြို့ရောက်တဲ့အခါမှာဖိလိတိလူတွေကသူ့ကိုတကားတော့ခတ်ပြီးပိတ်ထားတယ်မြို့တကားကိုဒါပေမဲ့ရှမ်းစုံဘာလုပ်လဲညတကောင်မှာထလာပြီးအဲ့တကားကြီးကိုပတ်တာတွေကိုကန့်လန့်ကျင်တွေကိုအကုန်လုံးမှသွားတယ်တကားကြီးကဒီတန်ပေါင်းများစွာလေးတဲ့တကားကြီးကိုမိုင်ပေါင်းများစွာဝေးတဲ့အကွာအဝေးတောင်ပေါ်ထိသေသွားပြီးတော့မှသူကသွားထားတာဒါပေမဲ့ရှမ်းစုံရဲ့ပြဿနာကဘာလဲဆိုရင်ရှမ်းစုံမှာကာမဂုဏ်ချုပ်တီးခြင်းမရှိဘူးနော်သူစန့်ကျင်မဲ့လိန်နဲ့ပတ်သက်ပြီးတော့မှတရားသူကြီးမဆာခန်းကြီး14မှာတစ်ချိန်နော်အခန်းကြီး16မှာဆိုရင်ပြည်တစာမနဲ့တစ်ချိန်နောက်ဒေးလီလာဆိုတဲ့မိန်းမနဲ့တစ်ချိန်ပေါ့ဒါကြောင့်ရှမ်းစုံနာမည်ကိုကျမ်းစာထဲမှာမတွေ့လိုက်နဲ့ရှမ်းစုံရဲ့မလန်းမကန်းမှာမိန်းမတစ်ယောက်ကအမြဲတမ်းနေရာယူနေတာဖြစ်တယ်ကျွန်တော်ပြောချင်တာရှမ်းစုံသည်အရွက်တော့ရှိတယ်အရွက်လို့ပြောတဲ့အခါမှာကျွန်တော်ပြောချင်တာသူ့ရဲ့စွမ်းအားပေါ့သူ့ရဲ့လုံနိုင်စွမ်းတိုက်ခိုက်နိုင်စွမ်းသူ့ရဲ့အားသူ့ရဲ့အင်းသူ့ရဲ့လျင်မြန်မှုသူ့ရဲ့တန်ဆွမ်းမှုဆိုတာအရွက်နဲ့တူတယ်ဖျားသခင်ကရှမ်းစုံရဲ့ဒီအရွက်တွေထဲဖျားသခင်လိုချင်တာပါလေရှမ်းစုံရဲ့အသက်တာထဲမှာကိန်းအောင်နေတဲ့ရှမ်းစုံရဲ့အတွင်းလူမှာနေရာယူနေတဲ့ကာမဂုဏ်ချုပ်ထီခြင်းဒေါသကိုထိန်းတာနှုတ်ကိုထိန်းတာကာမဂုဏ်ကိုချုပ်ထိန်းတာအဲ့စိတ်ကရှမ်းစုံမှာအဲ့အသီးကရှမ်းစုံမှာပျောက်ဆုံးနေတာဖြစ်ပါတယ်ဒါရှမ်းစုံကဒီသမောသဖန်းပင်လိုပဲအရွက်ရှိတယ်သူ့မှာအသီးမရှိဘူးဒုတိယတစ်ယောက်ကတော့အစ်သေလနိုင်ငံရဲ့ပထမဆုံးရှင်ဘုရင်ဘင်ဂျမင်အမျိုးသားကနေပေါ်ထွက်လာတဲ့ရှောလုကိုဓမ္မရာဇဝင်ပထမဆုံးအခန်းကြီး9ပိုက်ငယ်1နဲ့2မှာကြည့်တဲ့အခါမှာသူ့ရဲ့အရွက်ဟလာတဖားဖားရှိတဲ့အသက်တာကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်ကျွန်တော်အဲ့ကျမ်းစာလေးကိုဖတ်ပေးခြင်းတယ်သူဘလို့လူလဲထိုသူ၌တဲ့ရှောလုအမည်ရှိသောသားတစ်ယောက်ရှိ၏ထိုသားသည်အစင်းလှ၍ထူဆန်းသောသူဖြစ်၏ဣသရေလအမျိုးသားတို့တွင်ထိုသူထက်သာ၍အစင်းလှသောသူတစ်ယောက်မျှမရှိရုပ်ချောဆုံးသူသည်အခြားသူထက်ပခုံးအထက်မှအယက်သာ၍မြင်၏ရှောလုရုပ်ချောချောတောင်ကောင်းကောင်းထောင်ထောင်မောင်းမောင်းကြီးရုပ်ကလည်းချောချောကြီးဣသရေလလူမျိုးတွေလေးစားအထင်ကြီးရတဲ့ဥပဒိယုတ်ပိုင်ဆိုင်တယ်အဲ့ဒါကြောင့်သူဘာဖြစ်သွားလဲဣသရေလနိုင်ငံရဲ့ပထမဆုံးရှင်ဘုရင်ဒါပေမဲ့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး73ပိုက်ငယ်7ရောက်လာတဲ့အခါမှာရှင်မွေလဟာသူ့ကို9ရက်စောက်ခိုင်းပေမဲ့သူသည်မဆောင်ဆိုင်နိုင်ပဲနဲ့ဘာလို့လဲဆိုရင်ရှင်မွေလမရောက်ခင်မှာသူသည်ရစ်ပူဇော်လိုက်တာဖြစ်ပါတယ်။ကျမ်းစာမှာဘာတွေ့ရလဲဆိုရင်ကျွန်တော်ဖတ်ပြချင်ပါတယ်။ဓမ္မရာဇဝင်ပထမဆုံးအခန်းကြီး73ပိုက်ငယ်7မှာဖိလိတိလူတို့သည်ငါရှိရာဂိလကာလမြို့သို့စစ်ချီကြလိမ့်မည်။ထာဝရဘုရားကိုငါမတောင်းပန်သေးဟုအကျွန်ုပ်အောက်မေ့သဖြင့်ကိုအနိုင်ပြု၍မီးရှို့ရာရစ်ကိုပူဇော်မိပြီဟုပြန်ပြော၏ဝိညာဉ်ရခေါင်းဆောင်စကားကိုစိတ်မချဘူးဘုရားသခင်ပေါ်မှာစိတ်မချဘဲနဲ့ရှောလုဒီခန္ဓာစိတ်စိတ်ရှည်ခြင်းဆိုတဲ့ဝိညာဉ်အသီးပျောက်ဆုံးပြီးတော့မှရှင်မွေလရောက်လာမယ့်အချိန်ကိုမဆောင်ဆိုင်ပဲနဲ့သူဘာလုပ်လဲဆိုရင်ရစ်ပူဇော်လိုက်တာဖြစ်ပါတယ်ဘယင်နဲ့မအပ်ဆက်တဲ့ဘယင်တယောက်မလှုပ်တဲ့နဲ့ရစ်ပရောဟိတ်ပဲလှုပ်ရမယ့်အလုပ်ကိုသူလှုပ်လိုက်တာဖြစ်ပါတယ်အဲ့မှာလဲရှောလုရဲ့အရွက်သားရှိပြီးအသီးမရှိတဲ့အသက်တာကိုကျွန်တော်တို့တွေ့မှာဖြစ်ပါတယ်နောက်ဆုံးကတော့ဓမ္မရာဇဝင်ပထမဆုံးခန်းကြီး15အပိုင်ငယ်24မှာလည်းနောက်ထပ်ဖခင်ကဒုတိယအခွင့်အရေးပေးပြီးမြဲအဲဒုတိယအခွင့်အရေးကိုလည်းသူသည်အသီးမသီးချင်းအဖြစ်လက်လွတ်ဆုံးရှုံးတယ်ဆိုတာတွေ့ရတယ်။ဘာတွေ့ရလဲရှောလုကလည်းအကျွန်ုပ်သည်ပြစ်မှားပါပြီလူများကိုကြောက်၍သူတို့စကားကိုနားထောင်သောကြောင့်ထာဝရဘုရား၏အမိန့်တော်ကို၎င်းကိုရော၏စကားကို၎င်းလွန်ကျူးပါပြီ။ဘုရားသခင်ကအာမလက်လူမျိုးကိုတိုက်ခိုင်းတဲ့အခါမှာရှောလုကိုပါမှလဲအားလုံးကိုရှင်းရှင်းဖြည့်ဆည်းရမယ်။ယောက်ျားမိန်းမကလေးတရိษံဘာမှမကြံရအောင်။ဒါပေမဲ့ရှောလုကဘာလုပ်မိလဲဆိုရင်အာဂတ်မင်းနဲ့တကွသိုးနွားအမျက်အလက်စူသောသိုးတငယ်ကောင်းသောဥစ္စာရှိသမျှကိုနှမျော၍ရှင်းရှင်းမဖြတ်စည်းအသုံးမဝင်ရုပ်မာတဲ့အရာတွေကိုဖြတ်စည်းပေမဲ့ကောင်းပါဘေးဆိုတဲ့အရာတွေကိုသူဘာလုပ်လဲခြံထားတယ်သူရဲ့အကြောင်းပြချက်ကတော့ကျွန်တော်ငယ်သားတွေကစန္ဒကိုကျွန်တော်လိုက်ပြီးသူတို့ကိုကြောက်ရတဲ့အတွက်ကြောင့်ဒီမှာလဲရှောလူပါတွေ့ရလဲဖယားသခင်ရဲ့စကားကိုနားထောင်ခြင်းဆိုတဲ့အသီးသူ့မှာပျောက်ဆုံးနေတာဖြစ်ပါတယ်နာခံခြင်းပျောက်ဆုံးနေတယ်
ဒါကျွန်တော်တို့လည်းဒီနေ့စဉ်းစားဖို့ဖြစ်ပါတယ်အရွက်သားရှိသောသင်္ဘောတဖန်းပင်ကျွန်တော်တို့ကဟုတ်လားအရွက်တွေပဲရှိတာလားသင်္ဘောတဖန်းပင်ဒီအရွက်အားဖြင့်အရှင်ယေရှုကိုဆွဲဆောင်တော်ညာလဲအဝေးကနေအရွက်နဲ့အရှင်ယေရှုကိုဆွဲဆောင်နိုင်တော်ညာလဲအရှင်ယေရှုအနီးရောက်လာတဲ့အခါမှာသူ့မှာအရှင်ယေရှုတန်ဖိုးထားတဲ့မျှော်လင့်တဲ့အသီးမရှိတဲ့အတွက်ကြောင့်ကျိန်ဆဲခြင်းကိုခံခဲ့ရတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကဘုရားသခင်မြင်ခြင်းတဲ့အသီးအဲ့လိုပြောတဲ့အခါမှာဘုရားသခင်သည်ဟလာသင်္ဘောတဖန်းပင်သည်တင့်လျောက်ပတ်တဲ့အချိန်ကာလခရစ်တော်ကအခုပဲသင်္ဘောတဖန်းပင်ဆိုင်အခုပဲသင်္ဘောတဖန်းသီးကိုမျှော်လင့်တာမဟုတ်ဘူးနော်သင်္ဘောတဖန်းသီးရှိရမယ့်အချိန်ရောက်နေလို့ဒါလေသင်္ဘောတဖန်းပင်ပေါ်မှာသင်္ဘောတဖန်းသီးကိုအရှင်ရှုကမျှော်လင့်တာဖြစ်ပါတယ်ဆိုလိုချင်တာပါလေကျွန်တော်တို့တယောက်ချင်းစီကိုလည်းဝိညာဉ်အသီးသီးဖို့အတွက်ဘုရားသခင်ကလုံလောက်တဲ့အချိန်ကာလအားလုံးကိုပေးပြီးသားအားလုံးတော့ uniform ဖြစ်ချင်မှဖြစ်မယ်အသေးချာတစ်ခုကတော့ဘုရားသခင်ကျွန်တော်အသက်တာမှာဝိညာဉ်အသီးတွေကိုမြင်ချင်တဲ့အချိန်ဟာအသီးသီးဖို့ရန်လုံလောက်တဲ့အချိန်နာရီကိုကျွန်တော်တို့ပိုင်ဆိုင်ပြီးမှသာလေဘုရားဘက်ကအသီးကိုမျှော်မှန်းတယ်မျှော်လင့်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဆိုလို့ချင်တာလုံလောက်တဲ့အချိန်နာရီနဲ့လိုအပ်တဲ့အခြေအနေတွေအားလုံးကျွန်တော်အသက်တာမှာဖန်တီးပြီးဖြည့်ဆည်းပြီးမှသာလေကျွန်တော်တို့ကိုဖူဖူလုံလုံပြုစုပြောထောင်ပြီးမှသာလေအသီးကိုမျှော်လင့်တဲ့ဘုရားရှင်ဖြစ်ပါတယ်ကျွန်တော်တို့ဟေရှာနာဂတိကျမ်းမှာကျွန်တော်ဖတ်ပြချင်တယ်နော်ဒါသင်္ဘောတဖန်းပင်တော့မဟုတ်ဘူးဣသေလလူမျိုးဆိုတဲ့စပြည့်ဥယျာဉ်ပေါ်မှာဘုရားသခင်ကမြောက်များစွာသောယင်းနှိမ့်နှံမှုတွေလုပ်ပြီးမှဘုရားသခင်ဘက်ကမျှော်လင့်တာဖြစ်ပါတယ်ကျွန်တော်တယောက်ချင်းစီလည်းအဲ့တိုင်းပါပဲဘုရားသခင်ကလုံလောက်တဲ့အချိန်ကာလနဲ့အခြေအနေတွေကိုကျွန်တော်တို့အဝိုင်းအဝန်းမှာဖန်တီးပြီးမှသာလေကျွန်တော်တို့အသက်တာထဲကနေသူစာမွတ်တဲ့အသီးတွေကိုမျှော်လင့်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဟေရှာနာဂတိကျမ်းခန်းကြီး9အပိုက်ငယ်ကျွန်တော်ဘယ်လောက်ကြည့်မလဲဆိုရင်တစ်ကနေနော်တစ်ကနေ4လောက်အတွင်းမှာကျွန်တော်ဖတ်ပြမယ်ငါချစ်ရာသခင်ဤစပြည့်ဥယျင်တော်ကိုအကြောင်းပြု၍မေတ္တာတခြင်းကိုရှေ့၌ဆိုပေအံ့မြေကောင်းသောတောင်ပေါ်မှာငါချစ်ရာသခင်ဤစပြည့်ဥယျင်တော်တဆူရှိ၏ဒါဣသေလလူမျိုးကိုပြောတာဖြစ်ပါတယ်မြေကြီးကိုတူး၍ကြောက်ခဲတို့ကိုရှင်းလင်းစေပြီးမှစပြည့်ဥယျင်စိုက်မယ်ဆိုရင်မြေကြီးကစပြည့်ပင်ရဲ့အမြင့်တွယ်ဖို့ရန်အတွက်ဘာလို့လဲကြောက်ခဲတွေပါမရှိဖို့လိုတယ်အားကြောင့်စပြည့်ဥယျင်စိုက်မယ်ဥယျင်သမားကအရင်ဆုံးမြေကြီးကိုတူးဆွပြီးတော့မှစပြည့်ပင်ရဲ့အမြင့်တွေဟာလာမြေကြီးမှာတွယ်တဲ့အခါမှာအခက်ခဲမရှိစေဖို့ဘာလို့ရလဲဆိုရင်ဒီကြောက်ခဲတွေကိုသူဖယ်ထုတ်ရတယ်ကြောက်ခဲတွေကိုရှင်းလင်းပြီးမှအကောင်းဆုံးသောစပြည့်နယ်ပင်တို့ကိုလည်းစိုက်ပျိုးတော်မူ၏ဥယျင်ထဲမှာမိကိုရာတဲလင့်ကိုလည်းစောက်၍စပြည့်သီးနေရာကျင်းကိုလည်းတူးတော်မူ၏နော်သူဘာလုပ်လဲလင့်စင်ပေါ့တဲလင့်ကိုထိုးပြီးတော့မှစပြည့်ဥယျင်ကိုဝင်လာမဲ့နောက်ဆက်မဲ့မြေခွေးလိုအကောင်မျိုးတွေတာရဲ့တိရစ္ဆာန်တွေကိုကာကွယ်ဖို့အတွက်ကင်းဆောင်မဲ့နေရာတွေကိုပြင်ဆင်တယ်ပြီးတော့စပြည့်သီးနေရာကျင်းနော်အဲ့ဒါကိုတူးထားတယ်နောက်ထိုအခါတဲ့စပြည့်သီးကိုတီးမိဟုမျော်လင့်သည်ရှိတော်ဘောရှသီးကိုတီးပါသည်တကားလို့ပြောပါတယ်ဘုရားသခင်ဘက်ကဣသေလလူမျိုးနဲ့ပတ်သက်ပြီးအကြီးအကျယ်ပြင်ဆင်မှုလုပ်တယ်ပြီးတော့မျော်လင့်တယ်ဒါပေမဲ့စပြည့်သီးမတီးဘဲနဲ့ဘောရှသီးဆိုတဲ့ဒီဘုရားသခင်လိုချင်တဲ့အရသာကိုချွေမြိန်တဲ့အရသာကိုပေးနိုင်တဲ့စပြည့်သီးကိုမတီးဘဲနဲ့ဒီချင်တဲ့အရသာကိုသာပေးတဲ့ဟာလာသူကဘာကိုသွားပြီးတော့မှပေးလဲဆိုလို့ရှိရင်ချင်တဲ့အရသာကိုသာပေးတဲ့ဟာလာဘောရှသီးကိုသာတီးနိုင်တယ်ဆိုတာကျွန်တော်တို့တမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီကနေပြောချင်တာပါလဲအရွက်သာရှိသောသင်္မောတဖန်းပင်ဟာနော်အရွက်သာရှိတဲ့သင်္မောတဖန်းပင်ဟာအချီးနီးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်အရွက်သာရှိတဲ့သင်္မောတဖန်းပင်ဒါကျွန်တော်တို့ဝิญဉ်ပိုင်းဆိုင်ရာအသက်တာကိုလည်းပြန်လည်ဆန်းစစ်စေချင်ပါတယ်ဣသေလလူမျိုးတွေကဲ့သို့အခွန်ရှိပြီးအနှစ်သာရအဆန်မရှိတဲ့အသက်တာဖြစ်နေလားဒီစဉ်းစားဖို့ဖြစ်ပါတယ်ဘုရားသခင်ကဒီနေ့ကျွန်တော်တို့ကိုလုံလောက်တဲ့အချိန်ကာလနဲ့လိုအပ်တဲ့အခြေအနေအရရက်ကိုဖန်တီးပေးမိမှသာကျွန်တော်တို့စီကနေအသီးကိုသူမျှော်လင့်တာဖြစ်ပါတယ်
ဖြစ်အောင်လုပ်ပြီးမှပဲသူကမျှော်လင့်တာဖြစ်ပါတယ်ကျွန်တော်တို့ဘက်ကဖယားသခင်ဘက်ကအရာရာကိုပြင်ဆင်ပေးပါလက်နဲ့ဖယားသခင်မြင်တွေ့ခြင်းနဲ့ဝိညာဉ်အသီးတွေကိုမသီးဘဲနဲ့အရွက်တဖားဖားနဲ့ပဲကျွန်တော်တို့နေ့စဉ်ခရိယံအသက်တာကိုဖျက်ဆီးနေလာဒီနေ့ပြန်လည်စဉ်းစားဖို့ဖြစ်ပါတယ်ကျွန်တော်တို့မှာအဆောင်အယောင်တွေခန့်ညားထဲဝါမှုတွေကများပြားနေပြီးအနှစ်သာရတွေပျောက်ဆုံးနေပြီလားနော်ဘာသာရေးအဆောင်အယောင်တွေထုံးပုံအစဉ်လာအရာဘုရားကျောင်းတက်တာတွေမိသားရလာတာတွေစုတောင်းစည်းဝေးလာတာတွေရှိပေမဲ့ကျွန်တော်တို့အသက်တာထဲမှာတရားမျှတမှုတွေကျင်နာတနာခြင်းတွေစိတ်ရှည်ခြင်းတွေတီးခံခြင်းတွေပျောက်ဆုံးနေပြီဆိုရင်တော့ကျွန်တော်တို့ဟာအရွက်သာရှိသောသင်္ဘောသဖန်းပင်ကဲ့သို့ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါဆိုရင်နံပါတ်1ကိုကျွန်တော်တို့ဆက်ကြည့်အောင်နံပါတ်1ကမာကု7အပိုင်ငယ်73မှာပဲထိုပင်၌အသီးကိုတွေ့ကောင်းတွေ့လိမ့်မည်ဟုကြွသွား၍ရောက်သောအခါအရွက်ကိုသာတွေ့တော်မူသည်ရှိတော်တဲ့အဲကြောင့်နံပါတ်2မှာကျွန်တော်ဘယ်လိုရေးထားလဲဆိုရင်အသီးမရှိသောသင်္ဘောတဖန်းပင်စောစောအချက်မှာလဲအရွက်ကောအသီးရောကျွန်တော်တွဲပြီးတော့ကျွန်တော်ပြောပြီးသွားပြီဖြစ်ပါတယ်အသီးမရှိသောသင်္ဘောတဖန်းပင်ဟာဘယ်လိုဖြစ်လဲအဝေးမှအရွက်ဖြစ်ဆွဲဆောင်နိုင်တော်လဲအနီး၌မူကားအသီးမရှိ၍သခင်ဤစာမှုမှုကိုမပြေစေနိုင်ကျွန်တော်ပြန်ဖတ်ပြမယ်အဝေးမှအရွက်ဖြစ်ဆွဲဆောင်နိုင်တော်လဲအနီး၌မူကားအသီးမရှိ၍သခင်ဤစာမှုမှုကိုမပြေစေနိုင်ဒါယုံကြည်သူအသက်တာမှာလဲကျွန်တော်ဆော့လည်းပြောပြီးသွားပါပြီအရွက်ထက်အရေးကြီးတာအသီးဖြစ်ပါတယ်အသီးဖြစ်ပါတယ်ကျွန်တော်တို့ဝိညာဉ်ရခေါင်းဆောင်တွေခေတ်ဆက်တမန်တရားကိုတုံသင်တဲ့အခါမှာပဲဖြစ်ဖြစ်နောက်တော့တမန်ကျမ်းစာကိုအခြေခံကြကျွန်တော်လေ့လာတဲ့အခါမှာပဲဖြစ်ဖြစ်ယုံကြည်သူတွေရဲ့ဘဝအသက်တာမှာမဖြစ်မနေသိရမယ့်ဝိညာဉ်အသီးနှမျိုးနှစ်စားရှိပါတယ်အဲ့ဒါကတော့ဘာလဲဆိုရင်အပြင်သီးနဲ့အတွင်းသီးဖြစ်ပါတယ်အပြင်သီးနဲ့အတွင်းသီးကဲယုံကြည်သူသိရမယ့်ဝိညာဉ်ရေးရာအသီးနှမျိုးနှစ်စားထဲမှာပထမအမျိုးအစားဖြစ်တဲ့အပြင်သီးဆိုတာဘယ်အရာမျိုးကိုပြောတာလဲကျွန်တော်ကြည့်ရအောင်တသလောနိဩဝါဒစာပထမဆောင်အခန်းကြီး2အပိုင်ငယ်16မှာအပြင်သီးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ငါတို့မျှော်လင့်ခြင်းအကြောင်းဝမ်းမြောက်ခြင်းအကြောင်းဝါကြွားခြင်း၏ဥရိတရဖူကအဘယ်သို့သောအကြောင်းရာနည်းငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါရှေ့တော်၌သင်တို့သည်ထိုသို့သောအကြောင်းအရာဖြစ်ကြသည်မဟုတ်လောလို့ပြောပါတယ်ပြောချင်တာကတမန်တော်ရှင်ပေါလုအားဖြင့်ဧဝံဂေလိသတင်းစကားကိုကြားပြီးတော့မှယေရှုခရစ်တော်ဘုရားကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံလာတဲ့တနည်းအားဖြင့်ပြောင်းလဲလာတဲ့သက်သာလောနိမြို့၌ရှိတဲ့ယုံကြည်သူများဟာတမန်တော်ရှင်ပေါလုအားဖြင့်ဟလာကယ်တင်ခြင်းသဘောပေါက်ခဲ့တဲ့သူတွေဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ရှင်ပေါလုသူတို့ကိုဧဝံဂေလိမဟောခင်မှာသူတို့ဟာပျောက်ဆုံးသူဖြစ်တယ်။ဒါတမန်တော်ရှင်ပေါလုအတွက်ဆိုရင်သက်သာလောနိမြို့၌ရှိတဲ့ခရိယန်တွေဟာတမန်တော်ရှင်ပေါလုအတွက်ဆိုရင်တော့အပြင်သီးတွေဖြစ်ပါတယ်။ကျွန်တော်တို့အတွက်ဆိုပါလေကျွန်တော်တို့ဧဝံဂေလိဝေငှခြင်းအားဖြင့်အသက်တာပြောင်းလဲလာတဲ့ညီကိုမောင်နှမတွေကကျွန်တော်တို့ရဲ့အပြင်သီးတွေဖြစ်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုတဲ့ညီကိုမောင်နှမတွေလည်းနှုတ်ကွက်တော်နဲ့ကျွန်တော်ပြန်ပြီးတော့မှတတိပေးချင်ပါတယ်ပြောင်းလဲတာဘယ်နည်းနည်းရှိပြီလဲဝိညာဉ်ရေးခေါင်းဆောင်တွေကတော့အများတန်းပြောတယ်နော်ပြောင်းလဲပြီး6လဆိုရင်ဝိညာဉ်ရေးမှာအဖေအမေအဆင့်တန်းကိုတက်လှမ်းတဲ့ဒါဓမ္မဆရာမမဟုတ်ဘူးနော်တာမန်ယုံကြည်သူတော်မှယုံကြည်သူအသက်တန်း6လပြည့်ရင်မိမိဧဝံဂေလိဝေငှခြင်းအဖြစ်ခရစ်တော်ကိုသိကျွမ်းတဲ့သူအနည်းဆုံး1ယောက်လောက်တော့ရှိဖို့ကောင်းပြီဖြစ်ပါတယ်ဒါကြောင့်ကိုယ့်ရဲ့ဝိညာဉ်ရေးတက်တန်းကိုကျွန်တော်တွက်ချက်ကြည့်ရအောင်နော်ငါပြောင်းလဲတာဘယ်နှစ်နှစ်ရှိပြီလဲငါဘယ်နှစ်ယောက်ကိုဧဝံဂေလိပြောပြီးပြီလဲငါရဲ့တသက်ခံချက်ငါရဲ့ဧဝံဂေလိဝေငှခြင်းအဖြစ်လူဘယ်နှစ်ယောက်အရှင်ယေရှုကိုပုဂ္ဂလိကကယ်တင်ပိုင်ရှင်အနေနဲ့လက်ခံနေပြီလေဒီနေ့စဉ်းစားဖို့ဖြစ်ပါတယ်အဲ့ဒါကတော့ဗာလဲဆိုရင်အပြင်သီးဖြစ်ပါတယ်ကဲအတွင်းသီးကြည့်ရအောင်အတွင်းသီးကတော့ဂလာတိဩဝါဒစာခန်းကြီး9အပိုင်ငယ်22 23မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဂလာတိ9 22 23မှာ
ကျမ်းစာကဘာပြောလဲဆိုရင်ဝိညာဉ်ပဂတိဤအကျိုးမူကားတဲ့ချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောက်ခြင်းနုညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေသည်ထို့သောသောအချစ်ကိုအဘယ်တရားမျှမမြစ်တာလို့ပြောပါတယ်အဲ့မှာသုံးထားတာကဝိညာဉ်ပဂတိအကျိုးဟူမူကား the fruit of spirit is တိုက်ရိုက်ပြောမယ်ဆိုရင်ဝိညာဉ်အသီးဟူမူကားတန်ရှင်သောဝိညာဉ်တော်ရဲ့အသီးများလို့ကျမ်းစာကမပြောဘူးနော်အ ਨੇ ကိန်းသုံးထားတယ်ဆိုလိုချင်တာကဝိညာဉ်အသီးဟာတစ်လုံးတည်းလိမ္မော်သီးလို့ပဲသူ့မှာအမွာ6မွာရှိတယ်နောက်တစ်မျိုးပြောမယ်ဆိုရင်အသီးကတော့တစ်လုံးတည်းအရသာ6မျိုးခရိယန်တယောက်ရဲ့အသက်တာမှာတန်ရှင်သောဝိညာဉ်တော်ပြေဝခြင်းအဖြစ်မိမိအသက်တာမှာလိုအပ်တဲ့ဝိညာဉ်အသီးကိုဝိညာဉ်တော်ကတီးပေးမှာဖြစ်ပါတယ်ကောင်းမြတ်ခြင်းလိုရင်ကောင်းမြတ်ခြင်းseniority like တီးရမယ်လို့ကျမ်းစာကပြောတာမဟုတ်ဘူးเนาะမိတ်ဆွေကာမဂုဏ်ချုပ်တီးခြင်းလိုနေရင်မိတ်ဆွေအသက်တာမှာကာမဂုဏ်ချုပ်တီးခြင်းကအရင်တီးလိုက်မယ်ကောင်းမြတ်ခြင်းလိုရင်ကောင်းမြတ်ခြင်းငြိမ်သက်ခြင်းလိုရင်ငြိမ်သက်ခြင်းဝမ်းမြောက်ခြင်းလိုရင်ဝမ်းမြောက်ခြင်းတန်ရှင်သောဝိညာဉ်တော်ကမိတ်ဆွေအသက်တာမှာလိုအပ်နေတဲ့အသီးတွေကိုတီးစေမှာဖြစ်တယ်အဲ့အသီးတွေမိတ်ဆွေအသက်တာမှာတီးခြင်းအဖြစ်မိတ်ဆွေနဲ့ထိတွေ့ဆက်ဆံတဲ့လူမှုအတိုင်းဝိုင်းမှာကောင်းကြီးမင်္ဂလာဖြစ်စေဖို့ဒီအသီးတွေမိတ်ဆွေအသက်တာမှာဒီအသီးရဲ့အရသာတွေရှိခြင်းအဖြစ်မိတ်ဆွေကိုယ်တိုင်ခံစားမယ်သူတစ်ပါးကိုလည်းအဲ့ဒါဒီအရသာကိုမိတ်ဆွေပေးအပ်ခြင်းအဖြစ်မိတ်ဆွေကိုးကွယ်တဲ့ဖခင်သခင်အသက်ရှင်နေဆိုတာပတ်ဝန်းကျင်ကလူသားတွေသိဖို့ဖခင်သခင်အလိုတော်ရှိတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာခရစ်တော်ဟာလာစာမွတ်တဲ့အချိန်မှာအသီးရှိမယ်ထင်ပြီးတော့ချီးကပ်ခဲ့တဲ့တဖန်းပင်ကတော့အရွက်ပဲရှိပြီးအသီးမရှိတဲ့တဖန်းပင်ဖြစ်ခဲ့တယ်ကျွန်တော်တို့ကောကျွန်တော်တို့ကမြို့ပြမှာတကက်မြေကွက်အကျယ်ကြီးမှာကြီးကျယ်ခမ်းနားတဲ့အသင်းတော်အဆောက်အဦတွေကျွန်တော်တို့စောက်ကောင်းစောက်လိုက်မယ်နော်ခမ်းနားထည်ဝါတဲ့အသင်းတော်အဆောက်အဦကြီးတွေတရားဟောပလင်ကြီးတွေနော်နောက်မှဒီတရားဟောစင်မြင့်ကြီးတွေဘုရားကျောင်းထဲမှာလည်းတကယ့်ကိုခစ်ပေါ်ပရိဘောဂါတွေနော်တေဂီတာနဲ့ပတ်သက်ရင်လည်းခစ်မီဟာလာတေဂီတာပစ္စည်းတွေမရှိအောင်ကျွန်တော်မဆုံးတော့ရှိပါကောင်းပါတယ်ဒါပေမဲ့ဒါသိရမှာဒီအရာတွေကအရွက်ပဲဖြစ်တယ်အရွက်ပဲအသင်းတော်မှာအေဗင်ဂေလိမဝင်ငှဘူးအသင်းတော်မှာရှိတဲ့အသင်းတို့အသင်းသားတွေကလောဘတွေကြီးနေမယ်ဒေါသတွေကြီးနေမယ်ငွေတိုးတွေချစားမယ်လောင်းကစားလုပ်မယ်အရက်သေးစားတောက်စားမယ်အိမ်တော်လဲဟလာလက်ရှိအိမ်တော်ရှိရတဲ့နောက်ထပ်အိမ်တော်တွေထပ်ပြုမယ်ကာမဂုဏ်ချုပ်တီးခြင်းမရှိဘူးအဲ့တော့သိချတယ်အသင်းတော်ဒီအရွက်သာရှိပြီးအသီးမရှိတဲ့အသင်းတော်ဖြစ်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်မိမိအသင်းတော်ကိုလည်းမိမိပြန်ပြီးတော့စမ်းစစ်စေချင်တယ်ငါအသင်းတော်အပြင်သီးသီးတဲ့အသင်းတော်ဖြစ်လားငါပါဝင်နေတဲ့အသင်းတော်အတွင်းသီးသီးတဲ့အသင်းတော်ဖြစ်ပြီလားကဲကိုလည်းမေးခွန်းမေးစေချင်တယ်ငါအသက်တာမှာအပြင်သီးဘယ်နှခါသီးပြီးပြီလဲအတွင်းသီးကငါအသက်တာမှာသီးနေပြီလားသီးပြီးပြီလားဒီနေ့ပြန်လည်ပြီးတော့မှစမ်းစစ်ဖို့ကျွန်တော်ဖော်ပြပေးချင်ပါတယ်ကဲနံပါတ်3ကိုသွားရအောင်နံပါတ်3ကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်တက်ထားလဲဆိုရင်ကျိန်တော်မူခြင်းခံရသောသင်္ဘောတဖန်းပင်နံပါတ်1ကတော့အရွက်သားရှိသောသင်္ဘောတဖန်းပင်နံပါတ်2ကတော့အသီးမရှိသောသင်္ဘောတဖန်းပင်နံပါတ်3အရွက်သားရှိပြီးအသီးမရှိတဲ့အတွက်ကြောင့်အဲ့သင်္ဘောတဖန်းပင်ရဲ့ဇက်သိမ်းမကောင်းဘူးဗျကျိန်တော်မူခြင်းကိုခံရသောသင်္ဘောတဖန်းပင်အရှင်ရှုဘာပြောလိုက်လဲယခုမှစ၍သင်ဤအသီးကိုအဘယ်သူမျှမစားစေနဲ့ကျွန်တော်မြင်တယ်ဒီသင်္ဘောတဖန်းပင်ပေါ်မှာအရှင်ရှုအားမလို့အားမရဖြစ်မိတယ်တနည်းအားဖြင့်ပြောမှဆိုရင်အရှင်ရှုကိုဒီသင်္ဘောတဖန်းပင်ကအဆက်ခွဲလိုက်တယ်လို့ပဲသူ့ရဲ့အရွက်တွေအားဖြင့်ဝေစာနေတဲ့အရွက်တွေအားဖြင့်ကိုတော်လာပါလို့အရှင်စာမွတ်နေတဲ့အရှင်ရှုကိုသူကဆွဲဆောင်ပြီးတကယ်အရှင်ရှုသင်္ဘောတဖန်းပင်နားကိုရောက်လေရောက်ကဘာအသီးမှမရှိမောနဲ့ဟလာစာနဲ့လာတဲ့သူကိုအနီးရောက်မှဟလာအမောဆုပ်အောင်လှုပ်လိုက်တဲ့ကဲ့သို့အဲ့အတွက်ကြောင့်အရှင်ရှုပါပြောလေယခုမှစ၍သင်ဤအသီးကိုအဘယ်သူမျှမစားစေနဲ့တချို့ကျမ်းစာပညာရှင်တွေကတော့ဗာပြောလဲဒါအရှင်ရှုကတဲ့ဒီသင်္ဘောတဖန်းပင်ကိုချိန်နေဆိုတာကတဲ့အရှင်ရှုကဣသေလလူမျိုးကိုချိန်လိုက်တာ AD 30မှာအဲ့ဒါဗမာပြည့်စုံလဲဆို AD 80မှာယောမဘိုချုပ် General Titus ကယေရုရှလင်မြို့ကိုတိုက်ပြီးတော့မှဗိမာန်တော်ကိုမီးရှို့ဖျက်ဆီးပြီးတော့မှဟာလာ
ဒီအစ္စရေးနိုင်ငံကိုတိုက်ဖြတ်လိုက်တဲ့အချိန်မှာအရှင်ရှုရဲ့ဒီကျိန်ဆိုတဲ့အရာကလာပြီးပြည့်စုံတယ်ဆိုပြီးတော့မှတမန်ကျမ်းစာဟာလာပညာရှင်တချို့ကလည်းအတိတ်ပဲဖွင့်ဆိုတာကျွန်တော်တို့ကြားရတာဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်ကတော့အဓိကပြောချင်တာကတော့တမောသဖန်းပင်ကိုချိန်တယ်လို့အပြင်သီးအတွင်းသီးမသီးတဲ့ကျွန်တော်တို့ကိုအရှင်ရှုချိန်မလားအသင်းတော်ခေတ်မှာဘုရားသခင်ရဲ့ကျေးဇူးတော်ဟာအရှံပယ်ကျွယ်ဝနေတဲ့အတွက်ကြောင့်သင်္ဘောသဖန်းပင်လိုချိန်ဆခံရတဲ့အဖြစ်မျိုးနဲ့တော့ကျွန်တော်တို့ဂျုံစရာအကြောင်းတော့မရှိဘူးဒါပေမဲ့ကျွန်တော်တို့ဂျုံရမယ့်အရာကတော့ဘလို့ဟာမျိုးလဲဆိုရင်အသီးမသီးရင်ကျွန်တော်တို့အချိန်တော့မခံရဘူးဒါပေမဲ့ကျွန်တော်တို့ကိုဘုရားသခင်အနှင်းထားတဲ့သာသနာမိခွက်ကျွန်တော်တို့စီကနေတခြားသူစီကိုရွှေ့သွားနိုင်တယ်ဆိုတာကျွန်တော်ဒီနေ့ပြောပြချင်ပါတယ်ဘာလို့လဲဆိုရင်အပိုက်ငယ်20ရောက်လာတဲ့အခါမှာနောက်တရက်မှာအရှင်ရှုနဲ့တပည့်တော်တွေအဲ့သင်္ဘောတစ်ဖက်မြင်ရှိတဲ့နေရာကိုရောက်တဲ့အခါမှာကျွန်တော်ပေတရုကလည်းတတိရတယ်နဲ့တူတယ်အဲ့အပင်ကိုချိတဲ့အခါမှာမနေ့ကပဲချိန်တယ်နော်ဒီနေ့မှာဘာဖြစ်လဲသင်္ဘောတစ်ဖက်ပင်ကအမြင့်ကနေစပြီးတော့6တွေ့တယ်လို့ပြောတာအပင်သေးသလိုဖြစ်သွားတာဆိုတော့သင်္ဘောတစ်ဖက်ပင်ကအမြင့်ကတွေး6ပေမဲ့ကျွန်တော်တို့အသက်တာကတော့ဘလို့ဖြစ်နိုင်လဲဆိုရင်ဖခင်ရဲ့အမှုတော်မြတ်ထဲမှာခန်း6တဲ့အသက်တာနော်ဖခင်သခင်ရဲ့အသက်ရည်ဟာကျွန်တော်စီကနေမစည်းထွက်နိုင်တော့တဲ့အသက်တာမျိုးနဲ့ကျွန်တော်ကြုံနိုင်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်ဒီအကြောင်းအရာကိုတော့ကျမ်းစာထဲကအသင်းတော်2ပါးရဲ့အဖြစ်ဖြစ်လေးနဲ့ကျွန်တော်နှိုင်းရှင်ပြီးဖော်ပြပေးချင်ပါတယ်ပထမအသင်းတော်ကသက်တာလောနိမြို့၌ရှိတဲ့အသင်းတော်ဖြစ်ပါတယ်သူ့အကြောင်းကတော့သက်တာလောနိဩဝါဒစာပထမဆောင်အခန်းကြီး1အပိုက်ငယ်2ကနေ4အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တစ်သက်အခန်းကြီး1အပိုက်ငယ်2ကနေ4အသင်းတော်မှာတွေ့ရတဲ့ဝမ်းမြောက်စရာကောင်းတဲ့အင်္ဂါရက်တွေတချို့ဓမ္မပညာရှင်ကတော့အာဇေ3လုံးလို့လည်းတချို့ကတင်စားပြီးတော့မှလည်းပြောပါတယ်ကဲဘာတွေလဲကျွန်တော်ကြည့်အောင်နော်ကျွန်တော်ဖတ်ပြမယ်တစ်သက်1ကနေ4မှာငါတို့အဘဒီဟုသောဖျားသခင်ရှေ့တော်၌သင်တို့သည်ယုံကြည်သောစိတ်နှင့်အကျင့်ကိုကျင့်ခြင်းပြန်ပြောမယ်နော်သင်တို့သည်ယုံကြည်သောစိတ်နှင့်အကျင့်ကိုကျင့်ခြင်းချစ်သောစိတ်နှင့်ကြိုးစားအားထုတ်ခြင်းငါတို့သခင်ယေရှုခရစ်ကိုမျှော်လင့်သောစိတ်နှင့်တည်ကြည်ခြင်းတို့ကိုငါတို့သည်အစဉ်မပြတ်အောက်မေ့လက်ဖျားသခင်ချစ်တော်မူသောညီကိုတို့သင်တို့ခံရသောရွေးကောက်တော်မူခြင်းကိုသိလက်သင်တို့အပေါင်းကိုအကြောင်းပြုသဖြင့်ဘုရားသခင်ကျေးဇူးတော်ကိုကာလအစဉ်ချီးမွမ်း၍ငါတို့အဖို့လို့ငါသင်တို့အဖို့လို့ငါဆုတောင်းပတနာပြုလက်နေကြ၏လို့ပြောပါဒီသက်တာလောနိမြို့ကိုရှင်ပေါလုသာသနာပြုတဲ့အကြောင်းကိုမိတ်ဆွေအကျယ်တဝင့်တွေ့ချင်တယ်ဆိုရင်တမန်တော်ဝတ္ထုခန်းကြီး7ကိုပြန်ဖတ်ကြည့်ပါဖိလိပ္ပိမြို့မှာအသင်းတော်စပြီးတော့တမန်တော်ရှင်ပေါလုတို့သာသနာပြုအဖွဲ့ထွက်ခွာလာတဲ့အခါမှာဘယ်ကိုရောက်လဲသက်တာလောနိမြို့ကိုရောက်တယ်ဥပုပ်3ရက်တရားဟောတယ်ဥပုပ်3ရက်ဆိုတာစနေ3ချိန်ပေါ့အများဆုံး21ရက်အနည်းဆုံး14ရက်အဲ့အချိန်တူတူလေးမှာပဲသူတို့သာသနာပြုတယ်ဒါပေမဲ့မြို့ခံအာနာပိုင်အဖွဲ့အစည်းကတမန်တော်ရှင်ပေါလုတို့ကိုချင်းချောက်မောင်းထုတ်တဲ့အတွက်ကြောင့်သူတို့ကသက်တာလောနိမြို့ကနေထွက်ခွာရတယ်ဘယ်ကိုရောက်သွားလဲဆိုဘေရိမြို့ကိုရောက်သွားတယ်ရှင်ပေါလုတရက်မှမပြောပါဘူးသူ့ရဲ့ဝိညာဉ်သားသမီးတွေဘယ်လိုများနေမလဲနော်အသက်တာများပြိုလဲသွားမလားနော်ဝိညာဉ်ကခေါင်းဆောင်တွေမရှိတဲ့အတွက်ကြောင့်ယုံကြည်သူတွေကျမ်းစာမှာဖတ်ပါမလားစုမတောင်းပါမလားနော်ယုံကြည်သူတွေဘယ်လိုပြိုလဲနေမလားစိုးရိမ်တဲ့အတွက်ကြောင့်သူကတိမောသေကိုတို့ကိုလွတ်ပြီးတော့မှသက်တာလောနိမြို့မှာရှိတဲ့ယုံကြည်သူတွေရဲ့အခြေအနေကိုစူးစမ်းစေတယ်ဒါပေမဲ့သက်တာလောနိမြို့မှာရှိတဲ့ယုံကြည်သူတွေကစနေ3ရက်ပဲတရားဟောပြီးအသင်းတော်ဖြစ်လာပြီမဲ့သူတို့မပြိုလဲဘူးဗျတမန်တရားမှာခိုင်ခန့်နေသစ္စာရှိရှိယက်တည်တယ်ဆိုတာရှင်ပေါလုကတွေ့တဲ့အခါမှာသက်တာလောနိဩဝါဒစာပထမဆောင်ကိုတမန်တော်ရှင်ပေါလုကရေးသားတာပဲဖြစ်ပါတယ်အဲ့မှာအသင်းတော်မှာအားရစရာကောင်းတဲ့အရာတွေရှိတယ်စိတ်3စိတ်ပထမစိတ်ကယုံကြည်သောစိတ်ဒုတိယစိတ်ကချစ်သောစိတ်တတိယစိတ်ကမျှော်လင့်သောစိတ်တနည်းအားဖြင့်ပြောမယ်ဆိုရင်သက်တာလောနိမြို့၌ရှိတဲ့အသင်းတော်မှာအသင်းသူအသင်းသားတွေမှာရှိနေတဲ့အသီးတွေယုံကြည်ခြင်းချစ်ခြင်းမျှော်လင့်ခြင်းဆိုတဲ့အသီး3လုံးရှိနေတယ်အပြင်မှာတွေ့ရတဲ့အရွက်တွေအရွက်ဖဖားကြီးတွေပေါ့အဲ့ဒါကတော့ယုံကြည်သောစိတ်နဲ့အကျင့်ကျင့်တာချစ်သောစိတ်နဲ့ကြိုးစားအားထုတ်တာ
မျောလင့်သောစိတ်နဲ့တည်ကြည်တာကျွန်တော်ပြန်ပြောမယ်တစ်ပင်တစ်ပင်လို့ပြောမယ်ဆိုရင်အသီးသည်ယုံကြည်သောစိတ်ချစ်သောစိတ်မျောလင့်သောစိတ်နဲ့အလားတရန်တူပြီးတော့အရွက်ကတော့အကျင့်ချင်းကြိုးစားအထောက်ခြင်းတည်ကြည်ခြင်းဖြစ်ပါတယ်တကယ်တော့အကျင့်ချင်းကိုမောင်းနှင်နေတဲ့အရာကယုံကြည်သောစိတ်ဖြစ်တယ်ကြိုးစားအထောက်ခြင်းကိုမောင်းနှင်နေတဲ့အရာကချစ်သောစိတ်ဖြစ်တယ်တည်ကြည်ခြင်းကိုမောင်းနှင်နေတဲ့အရာကမျောလင့်သောစိတ်ဖြစ်တယ်ဒါကြောင့်ယုံကြည်ခြင်းချစ်ခြင်းမျောလင့်ခြင်းသုံးခုကမောင်းနှင်တဲ့အခါမှာသက်တော်လည်းမြို့မှာရှိတဲ့အသင်းတော်ကနေဘာတွေထွက်လာလဲအကျင့်တာတွေကြိုးစားအထောက်တာတွေတည်ကြည်တာတွေထွက်လာတာဖြစ်ပါတယ်ဆိုလိုချင်တာသူတို့မှာဒီလိုအရွက်တွေရှိခြင်းဟာအရွက်ရဲ့အောက်မှာမမြင်နိုင်တဲ့အသီးတွေကြောင့်ဖြစ်တယ်ဒါသက်တော်လည်းမြို့မှာရှိတဲ့အသင်းတော်ရဲ့ကျေးဇူးတော်ချီးမွမ်းစရာကောင်းတဲ့အချက်ဖြစ်ပါတယ်ကဲဒုတိယအသင်းတော်ကတော့အေဖက်မြို့၌ရှိသောအသင်းတော်အားလေးကျွန်တော်ဖတ်ပြမယ်ဗျာဒိတ်ကျမ်းခန်းကြီး2 1ကနေ9မှာအေဖက်မြို့၌ရှိသောအသင်းတော်၏တမန်ကိုတဲ့ဤသို့ရေး၍မှာလိုက်လောတဲ့လက်ရလက်၌ကျဲ9လုံးကိုကန်၍ရွှေမီးခွက်9လုံးအလယ်၌သွားလာသောသူ၏အမိန့်တော်ကသင်အကျင့်ချင်းပင်ပန်းစွာလှုပ်ဆောင်ခြင်းတီးခံခြင်းကိုငါသိ၏အတူတူပဲနော်အေဖက်မြို့၌ရှိတဲ့အသင်းတော်မှာအကျင့်ချင်းရှိတယ်သက်သာလမြို့၌ရှိတဲ့အသင်းတော်နဲ့အတူတူပဲနော်အေဖက်မြို့၌ရှိတဲ့အသင်းတော်မှာပင်ပန်းစွာလှုပ်ဆောင်ခြင်းသက်သာလနေ့မှာတော့စူးစမ်းအထောက်ခြင်းဒါလည်းအတူတူပဲနော်စကလုံးအရသာကွာပေမဲ့အနှစ်သာရအတူတူပဲကဲအေဖက်မြို့၌ရှိတဲ့အသင်းတော်မှာဘာရှိလဲသီးခံခြင်းအဲ့သီးခံခြင်းကသက်သာလမြို့၌ရှိတဲ့အသင်းတော်မှာရှိတဲ့တည်ကြည်ခြင်းနဲ့ဆိုလိုရင်းအတူတူပဲနော်အေဖက်မြို့၌ရှိတဲ့အသင်းတော်ဟာအချင်းချင်းနဲ့ပင်ပန်းစွာလှုပ်ဆောင်တယ်သီးခံတယ်ကဲဘာတွေဆက်ဖြစ်လဲသင်သည်မတရားသောသူတို့ကိုလက်မခံနိုင်ကြောင်းကို၎င်းတမန်တော်မဟုတ်ပဲတမန်တော်ဖြစ်ရောင်ဆောင်သောသူတို့ကိုစစ်ဆေး၍လှည့်ဖျားတတ်သောသူဖြစ်သည်ဟုသိကြောင်းကို၎င်းခန္ဒီနှင့်ပြည့်စုံ၍ငါ၏နာမကြောင့်ဆင်းရဲခံ၍အာမရော့ကြောင်းကို၎င်းငါသိ၏ဟာချီးကျူးစရာတွေကြီးပဲဒါပေမဲ့ပြဿနာအခုမှစတယ်အပိုင်ငယ်၄မှာတိုးတော်လဲသင်သည်ရှေ့ဦးစွာသောချစ်ချင်းမြတ်တာရော့ပြီဟုသင်၌အပြစ်တင်စရာရှိ၏လို့ပြောပါတယ်အေဖက်မြို့၌ရှိတဲ့အသင်းတော်ဟာရှေးဦးစွာသောမြတ်တာဆိုတဲ့ဂနဦးမြတ်တာပျောက်ဆုံးနေတယ်ပြောချင်တာကပြောင်းလဲဂါဇာကလောက်ဖယားကိုမချစ်တော့ဘူးပြောင်းလဲဂါဇာလောက်ဖယားကိုသိကျွမ်းခြင်းမရှိတော့ဖယားကိုမနာခံတော့ဘူးသူတို့ကအကျင့်တော်ကျင့်နေတယ်ပင်ပန်းစွာလှုပ်ဆောင်တယ်သီးခံတယ်အရွက်တွေတော့ရှိတယ်ဒါပေမဲ့အဲ့ဒီအရွက်တွေဟာယုံကြည်သောစိတ်ချစ်သောစိတ်မျှော်လင့်သောစိတ်ကနေမောင်းနှင်ပြီးထွက်လာတာမဟုတ်ဘူးသက်တာလောနေကတော့ယုံကြည်လို့အကျင့်နဲ့ချစ်သောစိတ်နဲ့ကြိုးစားအထောက်တယ်မျှော်လင့်သောစိတ်နဲ့တည်ကြည်တယ်အေဖက်အသင်းတော်ကတော့အကျင့်တော်ကျင့်တယ်ပင်ပန်းစွာတော့လှုပ်ဆောင်တယ်တီးတော့တီးခံတယ်ဒါပေမဲ့အေဖက်မြို့၌ရှိတဲ့အသင်းတော်မှာယုံကြည်သောစိတ်ချစ်သောစိတ်မျှော်လင့်သောစိတ်ဆိုတဲ့အရာတွေပျောက်ဆုံးနေတာဖြစ်တယ်ဆရာတပားကတော့ဗာပြောဘူးလဲဆိုရင်အကျင့်နဲ့ပင်ပန်းစွာလှုပ်ဆောင်တယ်တီးခံတယ်ဆိုတာကတဲ့လုံနေကြမှုလို့အကျင့်ပါနေလို့ပုံမှန်လုပ်နေတာဒါပေမဲ့ဘာပျောက်သွားပြီလဲကနဦးစိတ်စော်မှုပျောက်သွားပြီတခါကျွန်တော်လည်းဖြစ်နိုင်တယ်နော်ဖះเจ้าတော်တက်နေတာပဲအလူငွေလည်းပေးနေတာပဲဆူတောင်းစီဝေးလည်းလာနေတာပဲအေဗင်ဂလိလည်းထွက်နေတာပဲဒါပေမဲ့ဒီအရာတွေကိုလှုပ်ဆောင်စေတဲ့အတွင်းကအသီးဆိုတဲ့အနှစ်သာရအစစ်မှန်ဖြစ်ခြင်းပျောက်ဆုံးတယ်ဆိုရင်တော့ကျွန်တော်တို့ရဲ့အကျင့်ချင်းပင်မစွာလှုပ်ဆောင်ခြင်းနဲ့သီးခံခြင်းတွေဟာထုံးပုံအစဉ်အလာဘာသာရေးအခမ်းအနားသက်တနည်းအားဖြင့်အသီးမရှိဘဲနဲ့အရွက်တဖားဖားနဲ့ဟန်ပြဆွဲဆောင်မှုကိုပြုနေတဲ့ဟန်ဆောင်ပန်ဆောင်အသက်တာနဲ့အသက်ရှင်တဲ့အရာပဲဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်အေဖက်မြို့၌ရှိတဲ့အသင်းတော်ကိုယေရှုဖခင်ကပါတတိပေးတယ်မင်းတို့ကနဦးမြတ်တာယော့နေပြီရှေးဦးစွာသောမြတ်တာယော့နေပြီဒါကြောင့်အရင်နေရာအရက်ကိုအောက်မေ့ပါအရင်နေရာအရက်ဆိုတာဘာလဲပြောင်းလဲဂါဇအခြေအနေကိုပြန်ပြီးတတိယပါလို့ပြောတာပြီးပါပြောလဲနောင်တရပါနောင်တဆိုတာ turn around ကိုလိုက်တော်လမ်းတို့ကိုစစ်ကြောစုံစမ်း၍ထာဝရဘုရားထံတော်သို့ပြန်သွားကြကုန်ကနောင်တဆိုတာကိုလျှောက်တဲ့လမ်းဟာမှားတယ်ဆိုတာသိပြီးရက်တာနောင်တမဟုတ်ဘူးရက်ပြီးတော့မှန်တဲ့နေရာကိုပြန်လာဖို့လိုတယ်ပြီးတော့ဗာပြောလဲရှေးဦးစွာသောအကျင့်ကိုကျင့်တော့ပြောချင်တာမေတ္တာမပါဘဲနဲ့ဘာမှမလုပ်နဲ့တော့
ကနဦးမြစ်တာနဲ့အသက်တာကိုပြန်လဲတိဆောက်ပြီးမှလှုပ်ရှားရှိတာပြန်လှုပ်ပြောချင်တာအရွက်နဲ့ပဲမချီတက်နဲ့တော့အရွက်နဲ့ပဲသူများအောင်မဆွဲဆောင်နဲ့တော့အရှင်ဆုံးအသီးရှိအောင်လှုပ်လို့အရှင်ရှုကအစ်ဖက်အသင်းတော်ကိုတတိပေးတာဖြစ်ပါတယ်ပြီးတော့ဗာပြောလဲယေရှုဘုရားကနောင်တမရရင်တဲ့သင်ဤမီးခွက်ကိုနေရာမှရွှေ့မယ်လို့ပြောပါတယ်အဲ့ဒီမီးခွက်ဆိုတာဘာလို့ဆိုလို့လဲအဲ့ဒီမီးခွက်ဆိုတာနှစ်ခုကျွန်တော်ပြောချင်တယ်ပထမတစ်ခုကတော့မီးခွက်သည်အသင်းတော်ဤသက်သေခံချက်ဖြစ်တယ် testimony အသင်းတော်ကဘာမြေကြီးပေါ်မှာတည်ရှိရခြင်းရဲ့သက်သေခံချက်အကယ်၍အေဖက်မြို့၌ရှိတဲ့အသင်းတော်ဟာယေရှုဖခင်ရဲ့တတိပေးခြင်းကိုခံယူပြီးအသက်တာမပြင်ဆင်ရင်အေဖက်မြို့၌ရှိတဲ့အသင်းတော်မှာဖခင်ပေးထားတဲ့သက်သေခံချက်ပျောက်သွားမှာဖြစ်ပါတယ်သက်သေခံချက်ပျောက်ရင်ဘာဖြစ်မလဲအသင်းတော်ကနာမည်ခံအသင်းတော်ပဲဖြစ်တော့အရွက်ပဲရှိတော့မှအသီးမရှိတော့ဘူးအရွက်ပဲရှိပြီးအသီးမရှိတာကြာလာရင်အသင်းတော်မှာမျိုးဆက်သစ်ယုံကြည်သူတွေမတိုးပွားလာတော့ဘူးအသင်းတော်ရဲ့သာသနာလုပ်ငန်းတွေတဖြည်းဖြည်းနဲ့ဟလာရပ်တန့်လာမယ်ပြတ်သုံးလာမယ်နောက်တစ်ခုကအသင်းတော်ရဲ့မိခွက်ရွှေ့တယ်ဆိုတဲ့ဒုတိယအဓိပ္ပာယ်ကိုကူးဆက်သွားမှာဖြစ်တယ်အဲ့ဒါပါလို့တီရှိမှုပျောက်တာအသင်းတော်ရဲ့ assistant ကျွန်တော်အမေရိကန်နိုင်ငံကိုရောက်တဲ့အခါမှာမြို့လေးတစ်မြို့မှာကျွန်တော်တပည့်ကကျွန်တော်ကိုကားမောင်းရင်းနဲ့လမ်းရဲ့ညာဘက်မှာရှိတဲ့အဆောက်အဦတစ်ခုကိုပြပါတယ်ဆရာဒီအဆောက်အဦဟာအရင်တုန်းကခရစ်ယာန်ဘုရားကျောင်းဒါပေမဲ့ဘုရားကျောင်းတက်မဲ့သူတွေမရှိတော့တဲ့အတွက်ကြောင့်အသင်းတော်ကဒါကိုရောင်းထုတ်လိုက်တယ်ဘယ်သူတွေကပြန်ဝယ်လဲဆိုရင်ဟိန္ဒူဘာသာကိုးကွယ်တဲ့သူတွေကအဲ့ဒီခရစ်ယာန်ဘုရားကျောင်းကိုပြန်ဝယ်ပြီးတော့မှမွမ်းမံပြီးတော့မှခရစ်ယာန်ဘုရားကျောင်းရဲ့လက်ဝါးကတိုင်းနေရာမှာသူတို့ရဲ့ဟိန္ဒူဘာသာရေးသင်္ကေတခရစ်ယာန်အသင်းတော်ရဲ့စိုင်းပုတ်နေရာမှာဟိန္ဒူဘုရားကျောင်းရဲ့နာမည်တွေကိုသူတို့ကအစားထိုးတက်ဆင်တယ်အဲ့ဒီအဆောက်အဦကိုကျွန်တော်မြင်တိုင်းမှာအဖက်ဩဝါဒစာမှာပြောတဲ့မိခွက်ရွှေ့တယ်ဆိုတဲ့တမန်တရားကိုကျွန်တော်အမြဲတမ်းသတိရတယ်။မနဲ့စရာကောင်းတယ်နော်။ AD 65တရားဝန်းကျင်လောက်တုန်းကဗျာဒိတ်ယောဟန်ကိုဘုရားကအသုံးပြုပြီးတော့အေရှာမိုင်းနာလို့ခေါ်တဲ့ဒီခေတ်နဲ့ဆိုတူရကီနိုင်ငံမှာရှိခဲ့တဲ့အသင်းတော်9ပါးပေါ့။ဘုရားကတတိပေးခဲ့တယ်။ဗျာဒိတ်ကျမ်းခန်းကြီး2နဲ့ခန်းကြီး3ပါ။ဒါပေမဲ့သူတို့နောင်တမရခဲ့ဘူးနော်။သူတို့နောင်တမရဘဲနဲ့သူတို့အရွက်ပဲရှိပြီးအသီးမရှိတဲ့အသက်တာနဲ့အသင်းတော်တွေကဆက်လက်ချီတက်တဲ့အတွက်ကြောင့်အခုဆိုရင်ဗျာဒိတ်ကျမ်းထဲကအသင်းတော်9ပါးရှိခဲ့တဲ့နေရာမှာအစ္စလမ်ဘာသာဝင်တွေပဲရှိတော့တာဖြစ်ပါတယ်။ကျွန်တော်အသင်းတော်တွေမရှိတော့ဘူး။စမုရနာအသင်းတော်မရှိတော့ဘူး။အေဖက်အသင်းတော်မရှိတော့ဘူး။နော်။ပြောချင်တာလော်ဒကီအသင်းတော်မရှိတော့ဘူး။အဲ့ဒီနေရာမှာအခုဆိုမွတ်စလင်တွေပဲရှိတော့တယ်။အစ္စလမ်ဘာသာတွေပဲ။ဘာလို့လဲအသင်းတော်မိခွက်ရွှေ့သွားပြီ။အသင်းတော်ရဲ့တသက်ခံချက်ပျောက်တယ်။အသင်းတော်ရဲ့တည်ရှိမှုပျောက်သွားတယ်။ဘာလို့လဲအသင်းတော်ဒီအသီးမရှိဘဲနဲ့အရွက်ရှိလို့ပါကျွန်တော်တို့လည်းဒီနေ့စဉ်းစားမယ်နော်21ရာစု၌ရှိတဲ့ကျွန်တော်တို့ရဲ့မျက်မှောက်ကာလအသင်းတော်များသည်လေအရွက်သာရှိပြီးခန္ဓာထေဝါမှုလို့ခေါ်တဲ့အရွက်သာရှိပြီးနော်တီကြီးခိုင်ခန့်မှုဆိုတဲ့အသီးမသီးဘူးဆိုရင်ကျွန်တော်အသင်းတော်တွေလည်းအေဖက်မြို့၌ရှိတဲ့အသင်းတော်ကဲ့သို့အာရှမိုင်းနာမှာအတိတ်ကာလကရှိခဲ့တဲ့အသင်းတော်များကဲ့သို့တဖြည်းဖြည်းနဲ့သတိခံချက်ပျောက်ဆုံးမယ်ထိုမှတဆင့်ကျွန်တော်တို့တည်ရှိမှုပျောက်ဆုံးပြီးတော့မှအတိတ်ကာလကဒီနေရာမှာခရိယန်တွေရှိခဲ့ပါလားဆိုတဲ့ဟာလာဒန်တာရီဆန်ဆန်ပုံမြင်ဆန်ဆန်ပြောစမှတ်စကားလေးပဲကြံခဲ့မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲကျွန်တော်သင်ခန်းစာကျွန်တော်ဒီကုန်းချုပ်မယ်ဆိုရင်အရွက်သာရှိပြီးအသီးမသီးတဲ့သင်္ဘောတဖန်းပင်ကဝิญဉ်ပိုင်းဆိုင်ရာမှာကျွန်တော်တို့ဘာသင်ခန်းစာပေးလဲအရွက်နဲ့ပဲဟန်ဆောင်ပြီးအသက်မရှင်ပါနဲ့အသီးနဲ့စစ်မှန်စွာအသက်ရှင်ပါလို့ကျွန်တော်တို့ကိုမိမောင်းထိုးပြနေတာဖြစ်ပါတယ်မှန်ပါတယ်ဒီလာမယ့်အပတ်မှာကျွန်တော်တို့လေ့လာမယ့်ဗိမာန်တော်မှာအရှင်ရှုတန့်ရှင်းလုပ်တဲ့ကိစ္စမှာလည်းအဲ့တိုင်းပါပဲဗိမာန်တော်ကြီးဟာအရွက်နဲ့တူတယ်ဗိမာန်တော်ထဲမှာဖြစ်ပျက်နေတဲ့ပွဲတဲတို့ဓမြတွင်းတို့ဆိုတာအသီးမဲ့တဲ့အသက်တာနဲ့တူတာဖြစ်ပါတယ်အဲဒါကြောင့် AD 90မှာဗိုလ်ချုပ် Titus ကယေရုရှလင်ဗိမာန်တော်ကိုဖျက်ဆီးခဲ့တာအဲ့ဒီအကျိုးဆက်ကြောင့်ပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့လည်းဒီနေ့စဉ်းစားရအောင်ကျွန်တော်လည်းအသီးကင်းမဲ့ပြီးတော့မှအရွက်သက်သက်နဲ့ကျွန်တော်တို့အသက်ရှင်နေတာဘယ်လောက်ကြာပြီလဲကျွန်တော်ကိုးကွယ်တဲ့ဘုရားကအပေါ်ယံဟန်ဆောင်တာကိုနှစ်သက်တဲ့ဘုရားမဟုတ်ဘူးကျွန်တော်ကိုးကွယ်တဲ့ဘုရားကအစစ်အမှန်ဖြစ်ခြင်းကိုတန်ဖိုးထားတဲ့ဘုရားရှင်ဖြစ်ပါတယ်ကျွန်တော်တို့ဒီအစစ်အမှန်မဖြစ်ဘဲနဲ့
အပေါ်ယံဟန်ဆောင်မှုနဲ့သွားတယ်ဆိုရင်ဖျားရှင်ကဘလို့ကျွန်တော်တို့ကိုတုတ်ပြန်မလဲဆိုတာကိုအာမုတ်အနာဂတ်ကျမ်းအခန်းကြီး9မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အာမုတ်အခန်းကြီး9အဲ့လိုကျွန်တော်နောက်ဆုံးအနေနဲ့ဖတ်ပြချင်ပါတယ်အပိုင်ငယ်21ကနေ23မှာသင်တို့စောက်သောပွဲနေ့တို့ကိုငါမုန်း၏ပွဲနေ့စောက်တယ်ဒါကအရွက်ဖြစ်ပါတယ်ဒါပေမဲ့ခုနပြောတဲ့ချစ်တနာချင်းတွေတရားသဖြင့်စီရင်ခြင်းတွေမှာပါတဲ့အခါမှာဖျားငါမုန်းတယ်ဆက်ဆုပ်ရင်ရှာတယ်လို့ပြောတယ်ချိုးချံစွာကျင့်သောနေ့ရက်တို့၌ငါမမွေ့လျော်မိရှုရာရစ်နှင့်ဘောစင်ပူဇော်တကာတို့ကိုပူဇော်ဆက်ဘောစင်ပူဇော်တကာတို့ကိုစက်ကတ်တော်လဲငါလက်မခံစူဝသောတရိษံတို့ကိုမိရှုရာရစ်ပူဇော်တော်လဲငါသည်ပမာဏမပြုသင်တို့တချင်းဆူတန်ကိုပယ်ရှားကြလောတယောထိုးတန်ကိုငါနားညီလာ၏လို့ပြောပါတယ်အဲ့မှာအဓိကပေးချင်တဲ့သတင်းစကားတွေကတော့ငါမုန်းဤဆက်ဆုပ်ယွန်ရှာဤငါမမွေ့လျော်ငါလက်မခံငါသည်ပမာဏမပြုဘာကြောင့်လဲအရွက်ပဲရှိတယ်ဒါကျွန်တော်တို့အရွက်သာရှိပြီးအသီးမရှိတဲ့အသက်တာဟာဖျားစိတ်တော်နဲ့မတွေ့တဲ့အသက်တာဖျားရဲ့စာမှုကိုမပြေဖြောက်နိုင်တဲ့အသက်တာဆိုတာတတိချက်ပြီးတော့မှကျွန်တော်တို့ဒီဟလာအသီးသီးပြီးတကာလအရွက်ရှိသောအသက်တာသင်္ဘောတဖန်းပင်ဟာအသီးသီးပြီးမှအရွက်ထွက်တယ်ထိုဒီ၎င်းမှာကျွန်တော်တို့ဒီလဲအတွင်းမှာဝိညာဉ်ရေးရာမှာအတွင်းလူကိုခိုင်ခန့်စွာတိဆောက်ပြီးမှသာလေဂျာနဲ့အသင်းတော်အဆောက်အဦဝယ်တာတွေမြေကွက်ဝယ်တာတွေအသင်းတော်မှာရှိတဲ့တူရိယာပစ္စည်းဝယ်တယ်ဆိုတော့အပြင်ပန်းတိဆောက်မှုတွေကိုကျွန်တော်တို့ကဒုတိယဦးစားပေးအနေနဲ့ကျွန်တော်တို့လှုပ်ဆောင်အောင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အသီးသီးပြီးမှသာလေအရွက်ဝေစားတဲ့အသက်တာကျွန်တော်ဖြစ်ချရအောင်အရွက်နဲ့အသီးရှင်းလာရင်အသီးနံပါတ်1အရွက်နံပါတ်2ဖြစ်ရမယ်အရွက်ရှိပြီးအသီးမရှိတာထက်ဆိုင်ရင်အသီးသီးပြီးတော့အရွက်မရှိတာကပိုကောင်းပါတယ်ဒါကြောင့်ကျွန်တော်တို့ကျမ်းစာထဲမှာပါတဲ့အရွက်သာရှိပြီးအသီးမရှိတဲ့သင်္ဘောတဖန်းပင်ရဲ့အဖြစ်ဆိုးမျိုးနဲ့ကျွန်တော်တို့မကြုံစေဖို့ရန်အတွက်ကျွန်တော်တို့ရဲ့နေ့စဉ်အသက်တာမှာဟာလာဘုရားသခင်သီးစေလိုတဲ့အတွင်းသီးအပြင်သီးအတွင်းသီးတွေကိုတန်ရှင်းသောဝိညာဉ်တော်မဆာမှုနဲ့နေ့စဉ်သီးပွင့်ပြီးတော့မှကျွန်တော်တို့အမှုတော်မြတ်ကြီးထဲမှာဘုရားသခင်လိုလားတောင်းတတဲ့ဟာလာအတွင်းလူခိုင်ခန့်တဲ့အသက်တာနဲ့သွာလာအသက်ရှင်ခြင်းအဖြစ်သခင်ရဲ့စာမှုတွေကိုဟာလာပြေပြောက်စေတဲ့ယုံကြည်သူတွေဖြစ်စေဖို့ရန်ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းတိဆောက်အားပေးခြင်းပါတယ်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏစတောင်းအနှံ့ဖို့ဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ဒီကနေ့မှလည်းမျက်မှောက်တော်မှာတိုးဝင်ချီးကပ်ပြီးတော့မှမာကု7ကနေ14ထဲမှာပါတဲ့အရွက်သာရှိပြီးတော့မှအသီးမရှိတဲ့သမောတဖန်းပင်ကနေဝိညာဉ်ပိုင်းဆိုင်ရာအတွက်သားတို့ကိုကိုရော့ဖျားသွန်သင်စကားပြောသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ဒါကြောင့်အသက်တာသီးသီးမှာအသီးမရှိဘဲနဲ့အရွက်သက်နဲ့အသက်ရှင်တဲ့အသက်တာမျိုးတွေကိုရပ်တန့်ပြီးတော့မှအသီးသီးပြီးမှအရွက်ဝေစားတဲ့အသက်တာနဲ့သွာလာအသက်ရှင်ဖို့ဘုရားရှင်ဝိညာဉ်တော်အပြည့်အသက်တာသီးသီးကိုကောင်းချီးပေးတိဆောက်မှာဖြစ်လို့ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်လက်တော်မှာအချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာကျေးဇူးတော်ချီးမွမ်းကြောင်းဝန်ခံလဲရှင်ရှုဘုရား၏မြတ်တော်နာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ